Merry Christmas ပါလို့အားလုံးကိုဒီကနေနှုတ်ဆက်ချင်တော့ဖြစ်ပါတယ်အာမင်အခုချိန်မှာတော့ကျွန်တော်တို့အားလုံးနဲ့ဒီနေ့မှာပြန်တွေ့ရတာအလွန်ဝမ်းသာတာဖြစ်ပါတယ်နော်ဆိုတော့အားလုံးပဲဒီနေ့မှာအချိန်ပေးပြီးပါဝင်ကြတဲ့နော်မိဘတွေညီကောင်မောင်မတွေတကယ်ချစ်မိတ်ဆွေအားလုံးကိုဖျားရှင်တာပြီးကောင်းချီးပေးပါစေနော်ဒီနေ့မှာလည်းဒီမှာရှေ့ညီကောင်မောင်မတွေကိုကျွန်မခရစ်စမတ်အကြောင်းလေးကိုကျွန်မအနေနဲ့ကျွန်မဝင်ကားသွားချင်တာဖြစ်ပါတယ်နော်ဆိုတော့ပါဝင်တဲ့ညီကောင်မောင်မတွေပေါ့နော် Zoom ကနေပါဝင်တဲ့ညီကောင်မောင်မတွေအဆင်ပြေတယ်ဆိုရင်ကင်မရာလေးတွေအားလုံးကိုဖွင့်ထားစီချင်တာဖြစ်ပါတယ်။နော်ဘာကြောင့်လဲဆိုတော့နော်အားလုံးရဲ့မျက်နှာလေးကိုကြည့်ချင်တာဖြစ်တယ်ပေါ့နော်။မဟုတ်ရင်ကျမကကွန်ပျူတာနဲ့ကျမလည်းဟောနေတယ်လို့ဖြစ်နေပေါ့လေနော်။ဒါမျိုးဆိုတော့ကျမကွန်ပျူတာနဲ့ပဲကျမမဟောချင်ပါဘူး။နော်ကျမလူကိုတွေ့ပြီးမှဟောချင်တာဖြစ်ပါတယ်။နော်အဆင်ပြေတယ်ဆိုရင်ကင်မရာလေးတွေအားလုံးဖွင့်ထားပြီးမှကျမပါဝင်စီချင်တာဖြစ်ပါတယ်။နော်ဒါမျိုးဆိုတော့ကျမတို့လူရဲ့မျက်နှာမြင်ရတော့ပုံမှန်လည်းဟောရတဲ့ခါမှလည်းပုံမှန်အားသာဖြစ်တယ်မို့လို့နော်ဆိုတော့အဲ့ဒီအကိုပြပြချင်တယ်ပြီးတော့ကျမခဏကပြောသလိုပဲပေါ့နော်ဆရာကြီးပဲပြောသလိုကျွန်တော်အဆုံးထိလဲကျမတို့ပါဝင်ရအောင်နော်အဆုံးမှာစုရမယ်တဲ့နော်ကံစမဲစီစဉ်နေလဲဖောက်ဝင်ရမယ်ဆိုတော့ကျမတို့အဆုံးပါဝင်ရအောင်နော်ဘာလို့ဒီဒီလိုကာလမှာခရစ်မတ်လက်ဆောင်ကျမတို့အားလုံးကိုပေးချင်တာဖြစ်တယ်နော်အားလုံးပေးဖို့ကြတယ်လဲအဆင်မပြေဆိုဟုတ်လားဆိုတော့ကံစမဲတွေနော်ကျမတို့ဖောက်ပေးမယ်လို့ဆရာပြောပါတယ်နော်ဆိုတော့ခဏနေကြရင်လက်ဆောင်ယူပြီးမှကျမတို့ပြန်ရအောင်လို့ပြောချင်တယ်အခုချိန်မှာတော့ကျမနှုတ်ကပ်တော်နင်းရဲ့ဝင်ငါချင်တာဖြစ်ပါတယ်ကျမနှုတ်ကပ်တော်မဝင်ငါခင်ပါနော်အနည်းငယ်ကျမတို့သူကစက္ကစုတောင်းရအောင်ဖျားခင်ဒီနေ့မှကျွန်တော်ကျမကိုစကားပြောပါလို့ကျမတို့ဒီကခဏလောက်ကျမတို့စက္ကစုတောင်းရအောင် Hallelujah. Shakara ba se de de. Kiriya ba shana ba ra ba so kola ka ba shana pa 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 pa. Ne kiriya pa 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 shiriya ba ra pa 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 pa. Rata ba so kola ka ba shana pa pa pa. Tan shino winyo no pya iye ma lolo domu ba. Dini ma pa weni jare ni kuma ma yao chin se pya sin saka pyo ro mu ba. ကောဒီနေ့မှာဒီနေ့ကြားနာရဲ့နှုတ်ကပတ်တော်ရောက်ချင်တာအသက်ဖြစ်စေပါလွတ်မြောက်ဖွယ်အတွက်ဖြစ်စေဝမ်းမြောက်ဖွယ်အတွက်ဖြစ်စေတော်မူပါဖြာရှင်ကောင်းမြတ်တော်ဝန်ခံပါဒီနေ့မှာဖျားရခင်အလုံးလုံးမဲ့အရာတွေကကိုရောအမှုပြုပေးရတဲ့ယေရှုတော်ချီးမွမ်းပါတယ်ဖျားရခင်အမှုပြုတော်မူပါအချိန်တိုင်းကိုရောတနေ့စက္ကန့်အနှံဆုတောင်းတဲ့ခါမှာယေရှုဖျားနာမှာတမီးတို့စက္ကန့်ဆုတောင်းပါတယ်ပါအာမင်ဟာလေလုယာအာမင်အကျေးဇူးအများကြီးတင်ဒီနေ့မှာပါဝင်နေကြတဲ့ညီကောင်မောင်မအရောက်ချက်ဖြတ်ရှာအထူးကောင်းချီးပေးပါစေနော်အခုချိန်မှာကျမပေါ့နော်နှုတ်ပတ်တော်ကိုအနည်းငယ်ဝင်ငှချင်တာဖြစ်ပါတယ်အဲ့ဒီရကဘာလဲဆိုရင်ကျမပေါ့နော်ခရစ်စမတ်ကာလဆိုတော့နော်ကျမနော်ခရစ်တော်အကြောင်းပဲကျမပြောပါပါနော်လောလောဆယ်မှာကျမအရင်ဆုံးဒီနေ့မှာကျမပြောချင်တဲ့အရာကတော့ဘာလဲဆိုရင်ယေရှုခရစ်တော်ကနော်ပြောခဲ့တဲ့ဥပမာတွေကအကောင်းဆုံးဥပမာနဲ့ပတ်သက်ပြီးမှကျမအရင်ဆုံးပြောပြသွားချင်တာဖြစ်ပါတယ်ဒါပေမဲ့ဆိုတော့ဒီနေ့မှာကျမပြောချင်တဲ့ကောင်းစင်လေးကတော့ခရစ်စမတ်အကြောင်းဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ခရစ်စမတ်အကြောင်းကိုကျမပြောချင်တယ်ဒါပေမဲ့ခရစ်စမတ်အကြောင်းမပြောခင်မှာဒီနေ့အရေးကြီးတဲ့အရာလေးကိုကျမအနည်းငယ်ဝင်ငါချင်သေးတာဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ကျမနော်ဒီလုကာပေါ့နော်ရှင်လုကာအခန်းကြီး16အဲ့ဒီရောက်အရင်ဆုံးပြောချင်တာဖြစ်ပါတယ်နော်ကျမတို့ဘုရားသခင်ကဒီရောက်ပြောဖွယ်ရတဲ့နှိုးဆော်ထားတဲ့အရာဖြစ်တဲ့ကြောင့်ကျမလည်းဝင်ငှချင်တာဖြစ်တယ်ပေါ့နော်အဲကျမတို့လုကာအခန်းကြီး16ကိုကျမတို့ကြည့်ရအောင်အငယ်19ကိုကျမဖတ်ချင်တာဖြစ်ပါတယ်တဖန်တော်တတိတယောက်ဒီနီမောင်းတော့ကပလာနဲ့ပိတ်ချောကိုဝစ်စင်လေကာမကုံစည်းစိမ်၌နေ့တိုင်းပျော်မွေ့လက်နေလာစုအမိရှိတော့လူစင်ရဲ့တယောက်ဒီတကိုလုံး၌အနာစင်းပေါက်၍တတိဤစပွဲမှကြတော့စမလုံးစပေါက်တို့ကိုစားပြရစေဟုတောင်းတတော့စိတ်နဲ့တတိအိမ်တကားနာမှတုံးလုံးနေခွေးတို့ဒီလာ၍အနာစင်းများကိုရက်လက်ရက်ကြဤတနေ့တနိုင်ထိုစင်ရဲ့တော့စင်ရဲ့သားဒီတေလွန်၍ကောင်းကင်တမန်တို့ဒီအာဗြဟံယင်ခွင်တို့ပို့ဆောင်ပြီးတထေးဒီလည်းတေလွန်၍တကြိုချင်းကိုခံရလေ။ဟာလေလုယာအာမင်ဒီနေ့မှာကျွန်မခရစ်စမတ်အကြောင်းကိုယနေ့ကျွန်မအနည်းငယ်မဝင်ငါခင်မှာဒီအကြောင်းလေးကိုကျွန်မအရင်ဆုံးပြောပြချင်တာဖြစ်ပါတယ်။ဘာလို့ဆိုတော့ဒီနေရာမှာနော်လူနှမျိုးနှစ်စားကိုကျွန်မတို့တွေ့ရတာဖြစ်ပါတယ်။ဒီဥပမာကိုဘယ်သူကပဲပြောလဲဆိုယေရှုခရစ်တော်ကပဲပြောခဲ့တဲ့ဥပမာဖြစ်ပါတယ်။တည့်ရမှာတဲ့နော်ယေရှုကပြောတယ်တတိကြီးတယောက်နဲ့တဲ့လာစုဆိုလူတယောက်ရှိတယ်တဲ့ဒီအရာလေးကိုလူတိုင်းကနားထောင်ပြီးသားဖြစ်ပါတယ်တတိရဲ့နာမည်ကိုတော့ဖော်ပြခြင်းမရှိဘူးဒါပေမဲ့လည်းဘုသူ့ရဲ့နာမည်ကိုတော့ဖော်ပြထားလဲဆိုရင်လာစုနာမည်တော့ဖော်ပြထားလဲဆိုတော့သိရတာဖြစ်တယ်ဟုတ်လားကြားဘူးလားဒီအကြောင်းကြားဘူးလားအားလုံးကခေါင်းငိတ်နေပြီအာမင်အဲ့ဒီနေ့မှာအရင်ထူးဆန်းတဲ့အရာကဘာလဲဆိုရင်ဘာဖြစ်လို့တတိနာမည်ကိုမရေးထားတာလဲဟုတ်လားစဉ်းစားဘူးလားဘယ်နှယောက်စဉ်းစားဘူးလဲစဉ်းစားလို့လက်ထောင်ဒီထဲမှာနော်ကျန်းစာရက်လိလာနေစဉ်းစားရဲဆဲလို့အတယောက်မှမထောင်ပါလားနော်တယောက်မှမထောင်ဘူးနော်ဩဆရာမလည်းသူရေးထားလည်းရေးထားသလိုပါလားနော်ဆိုကျွန်မလည်းဒီမိကုံးကိုဒီနေ့ဒီအကြောင်းကိုကျွန်မလိလာတဲ့အခါမှာမေးဘူးတယ်ဟာအထင်းရဲ့နာမည်တော့မဖော်ပြဘဲနဲ့လာစုနာမည်တော့ဖော်ပြထားတယ်သူစမ်းနေနော်မဟုတ်ဘူးလား
ယေရှုကဥပမာပြောတာဒီတစ်ခုပဲပြောတဲ့ပုံကအကြောင်းကလည်း၄ယောက်တည်းအဲ့ဒါကိုလာဇရုနာမည်ကတော့လာဇရုနာမည်ဆိုပြီးမှတက်ပြီးမှသတိကိုကြောက်တော့နာမည်ဖြောက်ထားတယ်အာထူးထူးဆန်းဆန်းတော့ဒီကျမ်းစာကဟုတ်လားအဲ့တော့ဒီနေရာမှာဘာတွေ့ရလဲဆိုရင်သတိတယောက်ကတဲ့မိမောင်းတော့တဲ့ကပလာနှစ်ပိတ်ချောတော့ကိုဝတ်စီရေးတဲ့နော်တာမကုံစည်းစိမ်နဲ့နေ့တိုင်းပျော်မွေ့လဲနေအထေးကြီးကတဲ့နော်လောကမှာတက်ရှင်တဲ့ခါမှာဘာဖြစ်လဲနီမောင်းတော့အဝတ်လို့ပြောတဲ့ခါမှာပြောမယ်ဆိုအဝတ်အစားတွေတန်ပြန်ပြီးမှဟလာအရန်ကိုကျွေးဝရချမ်းသာတဲ့နော်အဲ့လိုမျိုးနော်ကောင်းမွန်တဲ့ပုံစံနဲ့နေထိုင်တက်ရှင်တာဖြစ်တယ်ပြီးတော့ဘာလဲဘာလဲရေးထားလဲဆိုကာမကုံစည်းစိမ်နဲ့နေတိုင်းတဲ့ပျော်မွေ့လဲနေတရက်တည်းမဟုတ်နေတိုင်းနေတိုင်းမှာအပျော်နဲ့ပဲဘဝကိုရက်တိုင်းမှာသူ့ရဲ့အတ္တဖြတ်တန်းနေတယ်ဆိုတော့တွေ့ရတာဖြစ်တယ်နောက်တစ်ယောက်ကတော့ဘာလို့လဲဆိုရင်ကျမတို့လူဟိတူရှင်ပြောမယ်ဆိုရင်တော့လာဆူဖြစ်တယ်။လာဆူရဲ့နာမည်ကဘာလဲဆိုရင်เนาะကျမတို့เนาะသူ့ရဲ့နာမည်ကိုကျမတို့လေ့လာကြည့်မယ်ဆိုသူ့ရဲ့နာမည်ကဒီနေ့အဲလီဇာလို့ခေါ်เนาะအဲလီဇာလို့ခေါ်ပြီးလက်တင်ဘာသာစကားနဲ့ဆိုဖျားတခင်ငါ့အကူအညီဖြစ်တယ်။ကြည့်ကြည့်เนาะဘဝကတော့တဒေါစာတာတာဖြစ်တယ်เนาะသူကတဒေါစာဒါပေမဲ့သူ့နာမည်ကတော့ဖြစ်လဲဖျားတခင်ငါ့အကူအညီဖြစ်တယ်တဲ့เนาะအဲလီဇာလို့ခေါ်တယ်အင်္ဂလိပ်လိုเนาะလက်တင်ဘာသာစကားလိုအဲ့ဒီလာဇရုရဲ့နာမည်ကိုကျွန်တော်တို့เนาะရှာကြည့်မယ်ဆိုဒီနေရာမှာဘာတွေ့ရလဲလာဇရုဆိုတဲ့နာမည်ရဲ့သူ့ရဲ့အတိတ်ဘယ်ကဖျားတခင်ငါ့အကူအညီဖြစ်တယ်ဒီနေ့လာဇရုရဲ့အခြေအနေကတော့ဘယ်လိုလဲเนาะဒီနေရာမှာကျွန်တော်ဆိုလာဇရုရဲ့အခြေအနေကလောကမှာအသက်ရှင်နေတဲ့အခါမှာသူဟာအင်မတန်မှဆင်းရဲတဲ့သူဖြစ်ပါတယ်ပြောမယ်ဆိုရင်စားစရာတော့မရှိဘူးเนาะစားစရာမရှိလို့တော့မှသူ့ရဲ့အကြံစီထဲမှာပါလဲရှင်ဘရင်ကအရန်ချမ်းသာတယ်ရှင်ဘရင်တထေးအနာမှာငါတွားပြီးသူတို့အိမ်ရှိမှာငါတပေါင်းစားမယ်ဆိုရင်တထေးရဲ့စနုပ်စပောက်တွေမဟုတ်နော်တထေးရဲ့စာကျွင်းစားကြံလေးတွေကောင်းကောင်းတော့စားရမှာပဲဆိုသူကပဲလေယုံကြည်ခြင်းနဲ့အဲ့ဒီတထေးအိမ်ရှိမှာတော့ထိုင်ပြီးစောင့်နေနော်တထေးကတော့ကျွေးလားမကျွေးလားတော့ဒီကျန်းစာအောက်မှာထပ်မရေးထားအောင်ဒါမဲ့လေအရန်ထူးဆန်းတဲ့အရာကယေရှုကလာဇရုအကြောင်းနဲ့ပတ်သက်ပြီးမှတိတိချာချာရေးထားတယ်ဆိုရင်တွေ့ရတာဖြစ်တယ်ဒီမှာပါရေးထားလဲဆိုလာဇရုကတဲ့နောက်တစ်ခါပဲလေတထေးအိမ်သားမှာတဲ့သုံးလုံးနေပြီးမှာတဲ့မကျမ်းမမာလည်းဖြစ်နေတယ်တဲ့သူ့ရဲ့တက်တာထဲမှာခန္ဓာကိုယ်မှာယောဂအနာတွေလည်းသူ့ထဲမှာရှိနေတယ်ဆိုတော့မြင်တွေ့ရတာဖြစ်တယ်ပြီးတော့နောက်တစ်ခုကဘာလဲဆိုသူ့ခန္ဓာကိုယ်မှာအနာယောဂရှိအောင်လာမကဘဲနဲ့နောက်ချက်ပါလေခွေးတွေတောင်မှာတဲ့နော်ဘာလို့လဲဆိုရင်သူ့ရဲ့အနာစိမ့်ကိုလာပြီးရက်လက်နေတယ်တဲ့လာဇရုရဲ့အနာစိမ့်နာဇုခန္ဓာကိုယ်မှာပေါက်တဲ့အနာမှာဖြစ်လေလာပြီးမှရက်ပြီးမှနေတယ်တဲ့ဒီနေ့ကျမဒီမှာရှေ့ညီကောင်မတွေကိုမေးချင်တဲ့မေးခွန်းတစ်ခုရှိတယ်။ဒီချာလေးဖြေနော်ကျမတို့မေးမယ်အားလုံး။ကျမဒီမှာရှေ့ညီကောင်မေးချင်တယ်။ကျမတို့လူတော်တော်များများကစိတ်ဝင်စားတဲ့အခါမှာချမ်းသာတဲ့လူ၊ကြွယ်ဝတဲ့လူနော်influencer တွေနော်တကယ်ပဲအောင်မြင်တဲ့သူကိုစိတ်ဝင်စားတာနဲ့ဟိုးစင်းရဲတဲ့သူတောင်းစားတွေနော်အစင်မပြေတဲ့သူတွေဒုက္ခရောက်တဲ့သူဘေးအရာကိုပို့ပြီးစိတ်ဝင်စားလေးရှိတယ်။ပထမလူလားဒုတိယလူလားပထမလူဆိုလက်ထောင်ပြီးလို့လက်တစ်လေးထောင်အာလက်တစ်လေးထောင်အားလုံးကိုကြည့်လက်တစ်ချောင်းထောင်လေနော်ပြောမယ်ဆိုရင်လူတတော်များများကစိတ်ဝင်စားတဲ့အခါမှာဘယ်လိုလူတွေကိုစိတ်ဝင်စားလဲအောင်မြင်တဲ့လူနာမည်ကြီးတဲ့လူချမ်းသာတဲ့သူဟုတ်တယ်နော်ပြီးရင်ဟို influencer တွေပေါ့နော်ပြောမယ်ဆိုလွှမ်းမိုးမှုရှိတဲ့သူတွေဟောတန်းကျွယ်တထည်တွေပိုစိတ်ဝင်စားတာဖြစ်တယ်ဘာမှမဟုတ်တဲ့လမ်းပေးမှရှိတယ်လူဘယ်သူမှ discovery မလုပ်ဘူးဖြစ်တယ်ဘလူးမလည်းမဆူဆန်းဘလူးမလည်းမလိလားသူတို့နဲ့တငယ်ချင်းတော့ဘလူးမဘလို့ဖြစ်တယ်မဟုတ်ဘူးလားဟုတ်တယ်နော်ဒါပေမဲ့လေဒီနေရာမှာထူးဆန်းတဲ့အရာကဘာလဲဆိုယေရှုကတော့ချမ်းသာတဲ့သူကိုစိတ်ဝင်စားတယ်လို့ဒီအငယ်ဆုံးတော့သူလေယေရှုကစိတ်ဝင်စားတဲ့ဘုရားခင်ဖြစ်တယ်ဟာလေလုယာအမေဒီကျမ်းစာမှာရေးထားတယ်တထေးရဲ့အကြောင်းကိုလေနော်ယေရှုကတိတိကျကျပြောပြီးရေးထားတယ်လို့နော်တောင်းစားလာဇရုရဲ့အကြောင်းကိုလေတိတိကျကျရေးထားတာဖြစ်တယ်ဒီနေရာမှာကြည့်ပါယေရှုကလေယနေ့ကျမပြပြချင်းယေရှုကလေလူတွေအားလုံးကိုချစ်တဲ့အခါမှာအယံချမ်းသာတဲ့လူချစ်တယ်လို့အယံစည်ရဲ့ပြီးမှနေ့စဉ်တောင်းစားနေတဲ့လူအနာယောဂါရှိတဲ့လူဒီနေ့မျောလင့်စရာမဲ့တဲ့အနာကပ်ပြောင်းနေတဲ့လူကိုယေရှုကစိတ်ဝင်စားတဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မလို့ယေရှုကဒီမှာတထည့်ရဲ့နာမည်ရောင်မဖော်မဖြော်မဖော်ပြဘူးလာဇရုရဲ့နာမည်ရောတိတိကျဖော်ပြထားတာဖြစ်တယ်ဒီပုံကိုမရှိဘဲတော့ယေရှုကရှောက်ပြောမယ်မထင်ဘူးနမင်းနဲ့တိတိကျကျပြောရဲဆိုရှီလို့ဖြစ်တယ်ယေရှုကမြင်လို့ပြောတာနေမှာပေါ့ဒီကနေ့ကျမတို့ဖျားတခင်လာယနေ့ကျမတို့လောကမှာရှိတဲ့လူသားတိုင်းကိုယနေ့အချမ်းသာဆုံးလူကိုလည်းစိတ်ဝင်စားဆိုအစင်ရဲဆုံးတော့သူတွေယနေ့အငယ်ဆုံးတော့သူတွေကိုလည်းဖျားတခင်စိတ်ဝင်စားတဲ့ဖျားတခင်ဖြစ်တယ်
Hallelujah. Amen. ဒီလို Christmas ကာလမှာ ပို့ဆိုးတည်တယ်။ ဖခင်ကလူတိုင်းကို ဒီနေ့ ဒီ ကာလမှာ Christmas celebration နဲ့ ဖခင် ဖြစ်တယ်။ Hallelujah. Amen. ဒီမှာ ပထမ အဦးဆုံး ယေရှုက သူ့ရဲ့ စိတ် နှလုံးကို ဖော်ပြတယ်။ ဒီနေ့မှာ ပြောဆို ချမ်းသာတဲ့ လူကို ယေရှုက စိတ် ဝင်စားဆို စီးရဲတဲ့ လူကိုလည်း ဖခင် စိတ် ဝင်စားတယ် ဆိုတာ တိတိကျကျ ဖော်ပြထားတာ ဖြစ်ပါတယ်။ Hallelujah. Amen. နောက်တစ် ဒုတိယ အချက် အနေနဲ့ ဘာတွေ့ရလဲဆိုရင် အငယ် 22 မှာ ပါတယ်။ တမည့် တမိုင်းတဲ့ စင်ရဲသားတည်တဲ့ တေလွန်၍ ကောင်းကင် တမန်တို့ အာဗဟံ ယင်ခွင်တို့ ပို့ဆောင်၏တဲ့။ တထေးတည်လဲ တေလွန်၍ တကြိုးချင်းတို့ ခံရလေ၏။ ဒုတိယ အချက် အနေနဲ့ ဘာတွေ့ရလဲဆို ဒီနေ့ အာဗဟံ လဲ sorry ဒီနေ့မှာ ပထမ ဦးဆုံး လူက နော် ပြောမယ်ဆို Lazarus လဲ တေသွားတယ်။ တထေးလဲ တေသွားတယ်။ တထေးကြီး တည်တဲ့ အခါမှာ တေချပေါက် ချမ်းသာတဲ့ လူကတော့ ဖြစ်လဲ ဒီနေ့ သူ့ကို ဇာပနာ လုပ်တဲ့ အခါမှာ အကောင်းဆုံး ဇာပနာ နဲ့ လုပ်ကြမှာ ဖြစ်တယ်။ ပြောမယ်ဆိုရင် ပန်းကုန်းတွေ ဆို နည်းတာ မဟုတ်ဘူး ဟုတ်လား ပန်းကုန်းတွေ ပန်းစည်းတွေ ဟုတ်လား အမလေး အခုလို ခေတ်ကာလမှာ ဆိုရင်တော့ အကောင်းစားကားတွေ နဲ့ နော် တုတ်တန်တို့ ပေါ့နော် ပို့ဆောင်တာ ဖြစ်တယ်။ လူတွေကလည်း မငိုရင် တော့ တထေးကြီး ဆိုတော့ ဟုတ်လား ပတ်ဝန်းကျင်မှာ ရှိတဲ့ လူတွေ ပတ်စံ ပေးပြီး ငိုခိုင်းလဲ ငိုခိုင်းပါ ပေါ့လေ နော် နော် အကောင်းဆုံး နဲ့ ပို့ကြမှာ ဖြစ်တယ်။ ဒါပေမဲ့လေ အရန် ထူးဆန်းတာက ဘာလဲ ဆိုရင် ဒီကျမ်းစာမှာလေ အထေးကြီး တည်တဲ့ အခါမှာ ဘာမှ မရေးထားအောင် နော် တကြိုတယ်ပဲ ရေးထားတယ်။ ဒါပေမဲ့ ထူးဆန်းတာက နာဇရ် တည်တာကို ကြတော့ ဒီမှာ ကောင်းကောင်း ရေးထားတဲ့ အရာက စင်းရဲသားတည် တည်လွန်၍ ကောင်းကင် တမန်တို့ ဒီ အာဗရာဟံ ယင်ခွင်တို့ ပို့ဆောင်ကြ၏။ ဒီမှာ နာဇရ် တည်တဲ့ အခါမှာ တဲ့ ဘာလို့လုပ်ပေးလဲ ဆို နာဇရ် တည်တဲ့ အခါမှာ ကောင်းကင် တမန်တွေက ဘာဖြစ်လဲ နာဇရ် ကို လာကြိုပြီးမှ အာဗရာဟံ ယင်ခွင်ကို ပို့ပေးတယ်။ Wow! Hallelujah! ကြည့်ပါ တည်သွားတာ ချင်းတူတယ် နော် တယောက်ကကြုံမဲ့သူရှိတယ် တယောက်ကကြုံမဲ့သူမရှိဘူး မိတ်ဆွေ ဒီနေ့ တင်းနဲ့ ကျမတို့လည်း တည့်ရဲ့ ဒီလောကကြီးကနေ ချက်တော်ရအောင် ဖြစ်တယ် ဟုတ်လား ဟုတ်တယ် အခုမှမတည့်ရအောင်ဆောင်မနေနဲ့ နော် နော် အားလုံးက တည့်ရဲ့ ကြိုက် ဒီကနေ ထပ် ဒီလောကကြီးနေ ချက်တော်ကြမှာပဲ ဟုတ်လား တချို့ကပြောတယ် ငါ အသက်ကြီးပြီ ငါ ရင် ထွက်မလား မဟုတ်ဘူး နော် အခုကာလ ငယ်တဲ့ လူလဲ ထွက်တာပဲ ကြီးရဲ့ လူလဲ ထွက်တာပဲ ဟုတ်လား အခုလို ခေတ်ကာလဆို ပိုဆိုးတည်ရ ကိုဗစ်က ရှိနေတာနဲ့ ရည်ကြီးတဲ့ အရာနဲ့ စစ်ကဖြစ်တာနဲ့ တချို့ဆို အိမ်ရင်းနဲ့ ဘုံကျဲပြီးတော့မှ နော် ဒီလောကနဲ့ ထွက်သွားရအောင် ရှိသေးတယ် ဟုတ်လား အဲ့မျိုးဆိုတော့ ကျမတို့လည်း အားလုံးလည်း ကြားဖို့ရဲ့ စကပုံ ရှိမှာပါ ကွေးတော့လက်မဆက်မီ ဆက်တော့လက်မ ကွေးမီ ဟုတ်လား ကျမတို့ ဒီလောကနဲ့ လူတိုင်းလူတိုင်းက ထွက်သွားနိုင်ကြတာ ဖြစ်တယ် ဒီနေရာမှာလည်း ထူးဆန်းတာက တေးတာချင်း တူပေမဲ့ လာကြိုတဲ့ လူ ရှိရနဲ့ မကြိုတဲ့လူ ရှိတယ် ဆို ကျမတို့ တွေ့ရတာ ဖြစ်တယ် စင်းရတာတည်တဲ့အခါမှာတဲ့ဘဒူကလာကျွေးကောင်းကင်တမန်ကြီးကျွေးမိစေတင်းတဲ့ကျမတို့လည်းဒီလောကနဲ့ချွတ်သွားရင်ကျမတို့ကျွေးတဲ့လူတွေစိတ်ချရပြီလက်ထောင်ကြည့်အောင်ကောင်းကင်တမန်ကြီးလာကျွေးမယ်အာမခံတဲ့လူအဲမစိုးနော်မစိုးတချို့တွေထောင်းနေပြီတချို့တွေကမတည်ဘူးလို့စိတ်ကူးရင်နာလာတော့မတည်ဘာမှမထောင်ဟုတ်လားအဲ့ဒါဆိုတော့ဘာဖြစ်ဒီညမှာတင်းစိတ်ချမှုရမှာဖြစ်တယ်အာမင်အဲ့ဒီမှာနော်နောက်
ေးကတော့တည်တဲ့ခါမှာတော့ပို့တဲ့သူတွေကအများကြီးဒါပေမဲ့တည်သွားတဲ့ခါမှာသူ့ဝိညာဉ်ကိုလာချိုမဲ့သူမရှိဘူးဒါတော်လေးကိုစိတ်မကောင်းစရာဖြစ်ပါလေတော်လေးကိုစဉ်းစားစိတ်မကောင်းစရာဖြစ်တယ်ကျမကြည့်တာလာစုကတော့တည်သွားတဲ့ခါမှာနော်သူ့ကိုဘသူကမှတကြိုချင်မှလည်းတကြိုမှမတက်တာလို့တာဟုတ်လားဆာလဲအိတ်ထဲမှာထိပ်ပြီးမှဟိုမြေတွင်းထဲမှာတော့မြုပ်ခိုင်းနေမြုပ်ထားမှဖြစ်တယ်ပို့တဲ့ခါမှာဘသူမှတော့မှလူတွေရှိမှမဟုတ်ဘူးနော်ပြောမိတ်ဆိုရင်ဟိုဗာလဲမြန်မာပြည်ကဘသူလဲနော်နာရီအဖွဲ့ရပဲတော်ပြီပါနော်မြို့ရင်မြို့မှာလာစုကိုငိုပြီးမဲ့လူမရှိဘူးဝမ်းနေပြီးမဲ့လူမရှိဘူးဒါပေမဲ့လေယနေ့တေးလာချင်းတူရင်တောင်မှယနေ့ဘာဖြစ်လဲလာချိုရဲလူရှိတယ်ဘသူကိုလာချိုလဲဆိုလာစုကိုလာချိုရဲလူရှိတယ်နော်ဘသူတွေကလာချိုလဲကောင်းကင်တမန်တွေကလာချိုရဲဝမ်းဟာလေလုယာအမေကောင်းကင်တမန်တွေလာချိုပြီးမှဘသူတို့ရဲ့ယင်ခွင်မှာတွက်ထိုက်လဲဆိုယနေ့ကျမ်းစာမှာတိတိကျကျပြောထားတယ်အာဗြဟံယင်ခွင်တို့ပို့ဆောင်တယ်Wow hallelujah amen ဒီနေ့ကျွန်မပြောတယ်ဖခင်ခင်ဘာကြောင့်မို့ဖခင်ယဉ်ခွင်တယ်လို့မပြောဘဲနဲ့အာဗြဟံယဉ်ခွင်တယ်ပို့တာလေလို့ပြောတဲ့အခါမှာဒီအချိန်ဒီကာလဒီကျမ်းစာအရဆိုရင်တော့ယေရှုကအသက်ရှင်နေတာလေဟုတ်လားယေရှုကအသက်ရှင်နေယေရှုရဲ့ယဉ်ခွင်လို့ပြောလို့မရဘူးမလားအဲ့ဒီခေတ်ကတော့ယေရှုကအသက်ရှင်နေတဲ့အာဗြဟံယဉ်ခွင်ပြောမယ်ဆိုရင်အာဗြဟံဟာယုံကြည်ခြင်းရဲ့ဖခင်ဖြစ်ပါတယ်ဒီနေ့အာဗြဟံဆိုတာဖခင်ကိုယ်တိုင်ကိုမှတ်သားထားတဲ့သူဖြစ်တယ် hallelujah ဒါကြောင့်အာဗြဟံယဉ်ခွင်တယ်မှာဖြစ်လေဒီနေ့ပို့ဆောင်ပေးတယ်ဝါးဟာလေလုယာမေဒီအကြောင်းကိုကျမတို့ဖတ်တဲ့အခါမှာဒီအကြောင်းကိုကျမတို့နော်လေ့လာတဲ့အခါမှာဘာတွေ့ရလဲဆိုဒီနေ့ကျမတို့လူသားရဲ့သက်တမ်းထဲမှာခန္ဓာစိတ်ဝိညာဉ်သုံးခုနဲ့ဖွဲ့စည်းထားတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်ပါတယ်ကျမတို့ရဲ့ခန္ဓာကိုယ်ဟာဘလောက်ပဲချောချောဘလောက်ပဲလှလှနော်အသားဘလောက်ပဲဖြူဖြူအသားဘလောက်ပဲမင်းမင်း
တဲ့အကြိုင်ဒီလောကနေထွက်သွားရမှာဖြစ်ပါတယ်ဟုတ်လားဟုတ်တယ်ဒါပေမဲ့ကျွန်တော်တို့တရားထဲမှာခန္ဓာစိတ်เนาะခန္ဓာသိရင်စိတ်ပါတခါတည်းဘာဖြစ်လဲရက်သွားတာဖြစ်တယ်ကျွန်တော်တို့စိတ်တွေကဘာမှလုပ်လို့မရတော့ခန္ဓာသိရဲ့ခါမှာနောက်တစ်ခုကဝိညာဉ်ဆိုတာကဘာဖြစ်လဲဆိုရင်ဒီနေ့ကျွန်တော်တို့ထာဝရအသက်ရှင်ရမယ့်အရာဖြစ်ပါတယ်ဟိုတချို့တွေမသိရလို့လည်းကျွန်မပြန်ပြောပြချက်ဝိညာဉ်ဆိုတာကျွန်တော်တို့ရဲ့အတ္တတန်ထဲမှာအရေးကြီးဆုံးအပိုင်းဖြစ်ပါတယ်ฮาเลลูยาอาเมนဒီနေ့ကျမတို့ဝိညာဉ်ဟာဒီနေ့ပြောမယ်ဆိုရင်ကျမတို့ဝိညာဉ်ရှိလို့ကျမတို့အသက်ရှင်နေတာဖြစ်ပါတယ်ဝိညာဉ်ကျမတို့ခန္ဓာကိုယ်နဲ့သွားလိုက်တဲ့အခါမှာနှုတ်ပယ်ခြင်းခံရတဲ့အခါမှာကျမတို့ကဘာဖြစ်မလဲဆိုရင်ဒီနေ့လူခန္ဓာကိုယ်ရဲ့အသေးပဲဖြစ်တော့မှာဖြစ်ပါတယ်ဒါကြောင့်ဝိညာဉ်ဟာကျမတို့အတ္တထဲမှာအရေးကြီးဆုံးတော့သူဖြစ်ပါတယ်မိတ်ဆွေဝိညာဉ်လို့ပြောတဲ့အခါမှာဒီနေ့ခန္ဓာကိုယ်ကအချိန်တစ်ခုထိပဲကျမတို့အတ္တထဲမှာဒီနေ့အသက်ရှင်တာဖြစ်ပါတယ်ဝိညာဉ်ကတော့ကျမတို့ထာဝရအသက်ရှင်တာဖြစ်ပါတယ်ဒီရာကတော့ကျမတို့အားလုံးလဲနော်တီးပြီးတာဖြစ်တယ်အရင်လဲကျမထပ်ပြောစရာမလိုဖြစ်တယ်ဒီညမှာတည်သွားတဲ့အခါမှာဘေးညမှာကျမတို့တော့ရောက်လေးရှိနေတယ်เนาะစမ်းစာကျမတပိုက်ကိုဖတ်ချင်တာဖြစ်ပါတယ်ဒီညမှာဒီနေ့ဒီနေ့ကျမတို့ဒီလောကနဲ့ကျမတို့ထွက်သွားတဲ့အခါမှာကျမတို့ရဲ့ဝိညာဉ်ဘယ်ကိုသွားမလဲเนาะဘုရုစီကိုသွားမလဲဆိုတဲ့အရာကိုစမ်းစာထဲမှာပြောပြထားတဲ့အရာငင်းငယ်ရှိတယ်သုံးချက်ကိုကျမပြောပြချင်ဖြစ်တယ်เนาะကပ္ပဥစ္စအခန်းကြီး15အငယ်15ကိုကျမတို့ကြည့်ရအောင်เนาะကပ္ပဥစ္စအခန်းကြီး15အငယ်15မှာရေးထားပါတယ်ကဲကျမ်းစာကိုရှိရလို့ဆိုကျမ်းစာကိုလမ်းပေါ့နော်ဒီမှာရေးထားတယ်ကပ္ပဥစ္စအခန်းကြီး15အငယ်15မှာရေးထားတယ်တင်ဒီရဲ့ဘိုးဘေးတို့ထံတို့ရဲ့ညင်ဝတ်စွာတွားလိုက်ပြီရေးထားတဲ့အရာနံပါတ်1ကဘာလဲတင်ဒီဘိုးဘေးတို့ထံတို့ညင်ဝတ်စွာတွားရလိမ့်မယ်ဒီမှာနံပါတ်1ကျမတို့ရဲ့အတ္တအထဲမှာကျမတို့ခန္ဓာကိုယ်တည်သွားခါမှာကျမတို့ဝိညာဉ်ကဘယ်သူစီကိုတွားလဲကျမတို့ရဲ့ဘိုးဘေးတွေနော်ကျမတို့အဖိုးအဖွားတွေဟုတ်လားကျမတို့ရဲ့ဟိုအဖိုးအဖွားအဖိုးအဖွားတွေစီမှာကျမတို့တည့်ရစုံတွဲခွင့်ရမှာဖြစ်တယ်အကယ်လို့တင်ဟာကေတင်ချင်းရထားတယ်ဆိုရင်တော့တင်ဝိညာဉ်ခရစ်တော်ကိုယုံကြည်လက်ခံတယ်ဆိုရင်တော့တင်ဟာတင်တည်သွားရင်လည်းတင်ရဲ့ဝိညာဉ်ဟာအသက်ရှင်နေတဲ့အောင်တင်ဟာတင်ဘိုးဘီးတွေနဲ့ပြန်ပြီးတွေ့ဆုံခွင့်ရမှာဖြစ်တယ်။ဝါးဟာလေလုယာအာမင်။ဒီနေ့ဒီရကကျမဘာလို့ပြပါချင်ဒီနေ့တင်ရဲ့ဘိုးဘီးတွေရှိတယ်ဆိုတော့တင်ကိုသိစေချင်တာဖြစ်ပါတယ်။နံပါတ်1ကျမ်းစာမှာဗာရေးထားတယ်ဆိုရင်ဒီနေ့ကျမတို့ကျမ်းစာတောက်ထက်တစ်ခုဖတ်ရအောင်။ကပ္ပဥစ္စအခန်းကြီး25အငယ်10ကိုကျမတို့ကြည့်အောင်။ကပ္ပဥစ္စအခန်းကြီး25အငယ်10ကပ္ပဥစ္စအခန်းကြီး25အငယ်10မှာပါရေးထားလို့ဆိုအသက်ချုပ်၍အနှိမ့်စဖြစ်သည်ဖြစ်တယ်မိမိလူမျိုးစည်းဝေးရာတို့ရောက်လေဒီမှာလည်းရေးထားတယ်အသက်ချုပ်၍တဲ့အနှိမ့်စဖြစ်သည်ဖြစ်တယ်မိမိလူမျိုးစည်းဝေးရာတို့ရောက်လေမိမိလူမျိုးဟာလေလုယာအာမင်ဒီနေ့ကျမတို့ယုံကြည်သူတွေဟာဒီနေ့တည်သွားတာမှပြီးသွားတဲ့ကိစ္စမဟုတ်ပါဘူးကျမတို့ရဲ့ဝိညာဉ်ဟာဒီနေ့ကျမတို့ရဲ့မျိုးရိုးတွေနဲ့ပြန်တွေ့ခွင့်ရမယ်ကျမတို့ရဲ့အဖိုးအဖွားတွေနဲ့ပြန်တွေ့ခွင့်ရမယ်ပြီးတော့ကျမတို့ရဲ့အတိုင်းအဝိုင်းတွေနဲ့ကျမတို့ကပြန်ပြီးမှကောင်းကင်နိုင်ငံမှာပြန်တွေ့ရမှာဖြစ်ပါတယ်ဝါးဟာလေလုယာအာမင်ဒီနေ့ဒီချမ်းစာကိုကျမဖတ်တဲ့အချိန်မှာအရင်ကို shock ရတာဖြစ်တယ်ဒီနေ့ကျမတို့ဟာဒီနေ့လောကကြီးမှာအသက်ရှင်တယ်လို့ကျမတို့ကနောင်တမလို့မှလည်းထာဝရအသက်ရှင်ရမယ်သူဖြစ်တယ်ခရီးတခင်နဲ့အတူအသက်ရှင်ရမယ်ဆိုတော့ကိုကျမ်းစာကတိတိကျကျဖော်ပြထားတာဖြစ်ပါတယ်ဟာလေလုယာအာမင်နောက်တစ်ချက်ကိုကျမတို့ကြည့်ရအောင်ယောဟန်အခန်းကြီး1အငယ်18မှာလည်းတွေ့ရတာဖြစ်ပါတယ်နော်ယောဟန်အခန်းကြီး1အငယ်18ယောဟန်အခန်းကြီး1အငယ်18မှာလည်းရေးထားတယ်ဘာရေးထားလဲဆိုတော့တွေ့ပြီလားတွေ့တယ်ဆိုရင်ကျမတို့သူကဖတ်ရအောင်ရှင်ယောဟန်အခန်းကြီး1အငယ်18မှာရှင်ယောဟန်ခန်းကြီး1အငယ်18မှာဗာရေးထားလဲဆိုတော့ဖယားတခင်ကိုအဘယ်သူများမပြင်စဘူးတော်လဲခမဲတော်၏ယင်ခွေ၌ရှိတော်တပါးတီတော်သားတော်သည်ဖယားတခင်ကိုထင်ရှားစေတော်မူခမီးတော်ရဲ့ယင်ခွေမှာဘသူကရှိတယ်ဆိုရင်သားတော်ယေရှုကရှိတာဖြစ်ပါလေဒီနေ့သားတော်ယေရှုကိုရတဲ့သူဟာခမီးတော်ရဲ့ယင်ခွေမှာအတူတူစိုးစံရတဲ့ခွင့်ရမှာဖြစ်တယ်ฮาเลลูยาอาเมนဒီနေ့ကျမတို့ဟာဒီနေ့ခရစ်တော်ကိုယုံကြည်တဲ့လူတွေဟာဘုသူ့ရဲ့ယင်ခွင်မှာကျမတို့နေရမှာဆိုခမီးတော်ယင်ခွင်မှာကျမတို့ဟာယေရှုနဲ့အတူနေရမှာဖြစ်ပါတယ်ฮาเลลูยาอาเมนဒီနေ့ဒီညဒီကျမ်းစာမှာရေးထားတယ်ဟာခဏတော့ကျမတို့အာဗြဟံယင်ခွင်ဆိုတော့ပြန်သွားချင်တယ်မမေ့သေးလားကျမပြောတာမမေ့သေးလားမမေ့ရနော်အာဗြဟံယင်ခွင်ပြန်သွားမယ်အာမင်နော်ခမီးတော်ယင်ခွင်ပြီးတော့အာဗြဟံယင်ခွင်ပြန်လာဟုတ်လားဟုတ်တော့ဘာကြောင့်လဲယေရှုကအာဗြဟံယင်ခွင်တဲ့ကိုလာစရုကိုပို့တာလေလို့ပြောတဲ့အခါမှာယေရှုခရစ်တော်က "तू ကလောကမှာရှိနေသေးလို့ तू ကဒီစကားကိုအရင်ပြောတာဖြစ်တယ်"ဒီနေ့အခုလက်ရှိကာလမှာတော့ယေရှုကဒီနေ့ဒီလောကမှာမရှိတော့ဘူးလေနော်။ကောင်းကင်ကိုကြွသွားပြီဖြစ်တဲ့ကြောင့်မလို့ဒီနေ့ကျမတို့ရဲ့အသက်တာထဲမှာယေရှုခရစ်တော်ကိုကျမတို့လက်ခံယုံကြည်တဲ့အခါမှာကျမတို့ကယေရှုခရစ်တော်နဲ့အတူတူခမီးတော်ယင်ခွင်မှာကျမတို့ကစံစားရတဲ့ခွင့်ရမှာဖြစ်တယ်။ Wow hallelujah ဘယ်နှယောက်စဉ်းစားဘူးလဲအဲ့လိုမျိုးဖရားရဲ့ယင်ခွင်ထဲမှာနေရမယ်ဆိုတော့ဘယ်နှယောက်စဉ်းစားဘူးလဲအာနော်တယောက်နှစ်ယောက်ရှိတယ်မစောဟာလေလုယာအာမင်နေရမယ့်နေရာဖြစ်တယ်အကောင်းဆုံးနေရာဖြစ်တယ်အိုချင်းနာချင်းတေချင်းမရှိတဲ့အရာမှာကျမတို့နေရမယ့်သူဖြစ်ပါလေဟာလေလုယာအာမင်โอเคကျွန်တော်ဆက်သွားရအောင်ဒီနေရာမှာပါတွေ့ရလဲဆို
အဲ့လိုရင်ခွင်ကိုရှောက်တဲ့အခါမှာနော်အဲ့လိုရင်ခွင်ရောက်တဲ့အချိန်မှာတစ်ဖက်မှာနော်ကောင်းကင်နိုင်ငံမှာနေရောက်စလုံးကရောက်တဲ့အခါမှာဒီနေ့ဘာကိုတွေ့ရလဲဆိုရင်ကျွန်မကျမ်းစာဖတ်ပြမှာနော်ဒီနေ့လုကာခန်းကြီး16အငယ်ကျွန်မတို့နော်23ကနေကျွန်မဖတ်ချင်တယ်မရဏနိုင်ငံ၌ပြင်းစွာသောဝေဒနာကိုခံရလဲတဲ့ညော်ကြည့်တွေအာဗြဟံ၌၎င်းအာဗြဟံရင်ခွင်၌လာစုကို၎င်းအဝေးကမြင်နေတဲ့အိုးအဘအာဗြဟံအစ်ကျွန်ုပ်ကိုကယ်မတနာတော်မူပါအစ်ကျွန်ုပ်ဒီမီးလယ်၌ပြင်းစွာခံရတော့ကြောင့်လာစုဒီမိမိလက်ဖြားကိုရည်၌နှိပ်၍အစ်ကျွန်ုပ်ရှာကိုဤစီခြင်းမှာသူ့ကိုအစ်ကျွန်ုပ်ရှိရာတို့ဆေလွတ်တော်မူပါဟုဟစ်ကြော်လေ။ဝါဒီနေ့ကျမဒီနေရာမှာဘာဖြစ်လို့ဒီခရစ်စမတ်အကြောင်းကိုကျမပြောတဲ့အခါမှာဘာဖြစ်လို့ဒီအကြောင်းကြီးပြောနေရလဲတချို့တွေကမေးကောင်းမေးနိုင်တယ်ဒီနေရာမှာကျမတို့တမလွန်နဲ့ပတ်သက်တဲ့အရာကျွန်တော်တိဖို့လိုအပ်တာဖြစ်တယ်။စစ်မှန်တဲ့နော်ကောင်းကင်နိုင်ငံရှိတယ်လို့အမှန်အကန်ငရေဆိုတာလေရှိတယ်ဆိုတာသိစေချင်တာဖြစ်တယ်။ချင်းချောက်တာမဟုတ်ဘူးနော်။အားလုံးလည်းသိတယ်ဆိုတော့ကျမပြန်ပြီးတော့ remind လုပ်ချင်တာဖြစ်ပါလား။ဟုတ်လား။ဒီနေရာမှာဘာဖြစ်လဲ။လာစရုကအာဗြဟံယဉ်ခွင်ထဲမှာညီတက်ချင်းအပြည့်နေနေရတယ်။ပျော်ရွှင်ချင်းအပြည့်ဝမ်းမြောက်ချင်းအပြည့်နဲ့ဒီနေ့ဘဒုကနေနေရတယ်ဆိုတော့လာစရုကနေနေရတဲ့အခါမှာတပတ်ကမှာအထီးကြီးအရင်ချမ်းသာတဲ့သူကဘာဖြစ်လဲကြီးတဲ့အခါမှာမျောကြီးတဲ့အခါမှာဟာငါအိမ်ရှိကတရောင်းစားငါအိမ်ရှိကအနာစင်းပေါက်နေတဲ့လူသူအနာစင်းကိုခွေးရအမြဲတမ်းလာရက်ပြီးတဲ့ဒီလူကြီးကနော်ဒီတရောင်းစားကအာဗြဟံခွေးမှာငင်းချမ်းပြီးမှပျော်ရွှင်ဝမ်းမြောက်ချင်းချစ်ချင်းမေတ္တာအပြည့်ခံစားနေရတဲ့အခါမှာဒီနေ့တထီးကြီးကတော့ပူလောင်နေတဲ့ငရဲမီးအိုင်မှာဒီနေ့ဘာဖြစ်လဲထာဝရငရဲထဲမှာကျနေတယ်ဆိုကျွန်တော်တွေ့ရတာဖြစ်တယ်ဟုတ်ပူလွန်းလို့နော်အဲ့ဒီမှာသူခေါ်တယ်တဲ့သူဘာခေါ်လဲဆိုရင်အိုးတဲ့အဘအာဗြဟံတဲ့ကြည့်ခေါ်တဲ့နာမည်ကအဘအာဗြဟံတဲ့အဘအာဗြဟံလို့ခေါ်ကြရနေတေချာပေါ့ဒီနေ့ဒီတတိကြီးရဲ့ relationship ကလည်းအာဗြဟံဖြစ်တယ်သူ့ရဲ့အမျိုးတွေကလည်းအာဗြဟံပဲဒါပေမဲ့ तू ကခရစ်တော်ကိုမယုံကြည်ခဲ့တဲ့ကြောင့်ဖျားတခင်ကိုလက်မခံခဲ့အသက်လောကမှာအသက်ရှင်တဲ့အခါမှာယေရှုခရစ်တော်ကိုလက်မခံခဲ့တဲ့အတွက်ကြောင့်သူဟာအဘအာဗြဟံကိုမြင်နေရပေမဲ့ဖြစ်လေဖျားရဲ့ကေတင်ချင်းကြီးစုကိုသူမခံစားရဘူးဒီမှာသူခေါ်တယ်အဘအာဗြဟံနဲ့သူမြင်တဲ့အခါမှာတည်းဒါငါရဲ့ဘိုးဘေးငါရဲ့ relationship ဟုတ်လားငါနဲ့တော်ဆက်တဲ့သူဖြစ်တယ်ဒါပေမဲ့သူဘာဖြစ်လဲအဲ့ချိန်မှာသူအော်တယ်အော်တယ်တဲ့အတကုံအော်တာအာဗြဟံကျွန်တော်ကိုကယ်ပါတဲ့ကျွန်တော်ကိုကယ်ပါဆိုပြီးသူအော်ခေါ်တာဖြစ်တယ်အဲ့ချိန်မှာဖြစ်လဲသူပြောတယ်အဲ့ဒီတထကျုံကိုနော်ပြောမယ်ဆိုလာစုပြောတယ်ကျွန်တော်ကိုကယ်ပါတဲ့ကျွန်တော်မိထဲမှာအယံပူတဲ့အကြောင်းမလို့တဲ့လာစုကိုတဲ့ရေထဲမှာနှစ်ပြီးမတွေ့လက်ချောင်းကိုရေထဲမှာနှစ်ပြီးမှကျွန်တော်ရဲ့ဗဇက်မှာလာပြီးမှတို့ပြီးပါတဲ့ကြည့်မယ်ဆိုရင်တထရလေသူ့ရဲ့စိတ်ငကိုကြီးကကြည့်ပါအယံမာနာကြီးရဲ့ဆိုတော့တွေ့ရတယ်ငရေထဲမှာရောက်နေရတော့မှလာစုကိုသူ့ရဲ့ခိုင်းပေါ်ခိုင်းတတ်များမတ်နေလားမသိဘူးဟုတ်လားတချို့လူတွေအယံမာနကြီးလူရှိအတ္တအယံကြီးလူရှိအတ္တတာကြီးသွားတယ်ဟုတ်လားနောက်တမလွန်ရောက်အောင်တို့ရဲ့စိတ်နဲ့တဘောထားတွေကမပြောင်းလဲသေးဘူးကြည့်ပါငရေရောက်နေရတော့မှလာစုကိုဟိုဘက်ကျန်ဒီဘက်ကျန်နေမြင်နေလားအဲ့ချိန်မှာဘာပဲလဲအာဗြဟံတို့တူမပြောရင်ဒါကြောင့်အာဗြဟံရင်ခွင်မှာရှိလာစုကိုပြောတယ်အာဗြဟံအဘအာဗြဟံနဲ့လာစုကိုတဲ့ရည်လက်ကိုနှစ်ပြီးမှကျွန်တော်ရှာမလာတို့ပြီးပါကြည့်ဟိုခိုင်းတာခိုင်းတာနောက်တချို့တွေကအားခိုင်းချင်တယ်နော်ဟာလာခိုင်းတာရဝါဒနာပါလားသူပဲမလခပေးထားသလိုဘာလို့လွတ်လဲချစ်အောင်ရေးရဲဆက်ဆက်နော်လာစုကိုအဲ့လိုပြောတယ်အဲ့ခင်မှာလာစုကဘာမှမပြောငြိမ်သက်ခြင်းအပြည့်နဲ့သူကအာဗြဟံကိုပန်နေနေရတယ်အဲ့ချိန်မှာအာဗြဟံကလည်းဘာပြောလဲဆိုတော့အာဗြဟံကလည်းတဲ့ငတ်သားတဲ့တင်ပြီးအသက်ရှင်စရာကားတဲ့ချမ်းသာရဒီကို၎င်းနဲ့လာစုစီစည်ရဲစွာနေသူကို၎င်းနဲ့အောင်းမိလို့ယခုမူကသူဒီအသက်တတချင်းကိုရိုက်တင်ပြီးဒုက္ခဝေဒနာကိုခံရတယ်စစ်မှန်တော့ချမ်းတာချင်းကဘုဒ္ဓစီမှာရလဲဆိုရင်လာစုကစစ်မှန်တဲ့ချမ်းတာကိုပိုင်ဆိုင်ရတာဖြစ်တယ်။ဟာလေလုယာအာမင်။တထေးကြီးကတော့လောကမှာအသက်ရှင်တဲ့အခါမှာတထေးကတော့ကောင်းကောင်းစားရတယ်၊ကောင်းကောင်းဝတ်ရတယ်၊ကောင်းကောင်းနေနိုင်တယ်၊အကောင်းဆုံးတော့မာစီးကားတွေကိုစီးတယ်ဟုတ်လား။နေ့တိုင်းမှာအပျော်အပါးတွေနဲ့ဟုတ်လားသူချမ်းတာတဲ့အတွက်ကြောင့်အပျော်အပါးနော်။နော်ပြောမယ်ဆိုရင်အကုန်လုံးပေါ့နော်။အဲ့လိုမျိုးတွေနဲ့အသက်ရှင်ရတယ်။ဒါပေမဲ့တည်တဲ့အခါမှာတော့ဒီနေ့တထေးကြီးရဲ့ဝိညာဉ်ကငရဲမှာရှိနေပြီးမှဒီနေ့လာစုနော်လမ်းဘေးမှာတောင်းစားနေရဲ့ဝိညာဉ်ကတော့အာဗြဟံယဉ်ခွင်ဖျားတခင်ယဉ်ခွင်မှာဒီနေ့ငြင်းချမ်းချက်အပြည့်ကိုခံစားရတာဖြစ်တယ်။ဒါဆိုရင်ကြည့်မယ်ဆိုရင်ဒီအဖြစ်ပဲကိုကြည့်မယ်ဆိုတော့ထာဝရနော်ချမ်းသာခြင်းထာဝရတထေးကဘာတူလဲဆိုရင်လာစုဖြစ်တယ်။
Hallelujah. Amen. ဒါကြောင့်ဒီမှာရှင်ကြီးကိုမလာအပေးပြစီကျွန်တော်တို့လောကကြီးမှာဒီနေ့နော်ဘီလီယံတစ်ထည်မဖြစ်အောင်မဟုတ်လားလောကကြီးမှာကျွန်တော်အသက်ရှင်တဲ့အခါမှာဟိုလောနော်တန်းကြွတစ်ထည်မဖြစ်အောင်မှာကျွန်တော်တို့ဝိညာဉ်ကယ်တင်ခြင်းရတာဟာကျွန်တော်တို့ချမ်းသာတဲ့သူဖြစ်တယ် Hallelujah. Amen. ဒီနေ့မိတ်ဆွေတိတ္တရာထဲမှာဒီနေ့ဒီအဖြစ်ပြက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်စစ်မှန်တဲ့ချမ်းသာတဲ့လူကဘာတူလဲလာစုဖြစ်တယ်တစ်ထည်ကြီးမဟုတ်ပါဘူးဟုတ်လားအမအဲ့ချိန်မှာအာဗြဟံကပြောတယ်နေငါတဲ့လောကိုင်းမှာတက်ရှင်တဲ့ခါမှာအရင်အစဉ်ပြေတယ်တဲ့နော်အခုကြတော့တဲ့လာစုကဖြစ်လက်ငိမ့်ချမ်းချင်းကိုခံစားရတယ်အဲ့လိုပြန်ပြောပြီးတဲ့ခါမှာနောက်ဆုံးမှာသူကဘာပြောလဲဆိုတော့အဲ့ချိန်မှာပြောမယ်ဆိုရင်တထေးကြီးကတန်ဝင်ကရလာပြောမယ်ဆိုရင်သူ့အတ္တတားထဲမှာသူ့လောကမှာနေခဲ့တုန်းကဒီနေ့အချိန်အများကြီးရခဲ့ပြီမဲ့လေဖယားကိုမရှာခဲ့ဘူးအချိန်နဲ့အများကြီးရခဲ့ပြီမဲ့လေဖယားကိုဘာဖြစ်လဲအချိန်မပေးခဲ့ဘူးအချိန်နဲ့အများကြီးရပါနဲ့လေဖယားနဲ့ပတ်သက်တဲ့အရာကိုဒီနေ့မလေးစားခဲ့ဘူးအချိန်နဲ့အများကြီးရခဲ့ပြီမဲ့လေဖယားနဲ့ပတ်သက်တဲ့အရာကို तू ဦးစားမပေးခဲ့ဘူးဆိုတော့သူ့အထဲမှာတန်ဝင်ကရတယ်နောင်ဒရတယ်မိတ်ဆွေငရေရောက်မှနောင်ဒရနေလို့မရတော့ဘူးအာမင်ဒီနေ့ကျမတို့အခုအချိန်မှာတန်လင်ကျမတို့ကဖခင်ကိုယွေးချယ်ရမှာဖြစ်ပါတယ်ဟာဟာလေလုယာအမေအသက်ရှင်တဲ့အခါမှာဖခင်ကိုယွေးချယ်ရတာဖြစ်ပါတယ်ကောင်းငရေရောက်မှတင်ဖခင်ကိုအော်နဲ့ဖခင်ကံကယ်လို့မရတော့ဘူးဖြစ်တယ်ကျမကျမ်းစာမှာထည့်ရေးထားတယ်26မှာဗာရေးထားလို့ဆိုထိုမတပါတဲ့ငါတို့နဲ့တင်တို့ဆက်ကြနိုင်အလွန်နက်လာတော့တဲ့ကြောက်ကြီးတဲ့တီလက်ရှိတဲ့ထို့ကြောင့်ဤအရာတင်ရှိရာတို့ကူးချင်တော့သူမကူးနိုင်ထိုအရက်မှငါတို့ရှိရာတို့ကူးချင်တော့သူဒီလည်းမကူးနိုင်ဘူးဆိုလေဒီမှာပြောရရင်ဒီနေ့အာဗြဟံကပြောတယ်ငါတို့ ਨੇ နိယကြားမှာကြီးမားတဲ့ကြောက်ကြီးလာရှိနေတယ်ငါတို့ကူးလို့မရတော့ဘူး sorry ပါအာဗြဟံကတော့ကဲချင်ပါဒါပေမဲ့ဖခင်အခွင့်မပေးတော့ပါဘူးဒီမဲ့ဒီလောကမှာအသက်ရှင်ခြင်းဟာဒီနေ့ကျမတို့တန်ဖိုးရှိတာဖြစ်ပါလေဒီလိုကာလမှာပင်ကျွန်တော်တို့တက်တာတည်းမှာတမလွန်အတွက်ကျွန်တော်တို့အခုကလေးအနေကြိုတင်ပြီးမှစဉ်းစားဆုံးဖြတ်ထားဖို့လိုအပ်တာဖြစ်ပါလေ။ Hallelujah. Amen. ဒီဒီမှာကျမ်းစာမှာထပ်ပြောထားတယ်တထီးကလည်းတဲ့အိုးအဘတဲ့ထိုတော့မှန်လေတဲ့အချင်းုံလိုက်တဲ့ညီငါးယောက်ရှိပါသည်ဖြစ်၍တဲ့သူတို့ဒီဤပြင်းစွာတော့ခံရအရက်တော့မရောက်မိအကြောင်းနဲ့သူတို့ကတက်တီခံစေခြင်းကလာစုကိုအချင်းတော့အပိုင်အိမ်တော့ဆစ်လွတ်ပါတဲ့အချင်းတော့တောင်းပန်ပါဒီကိုရှောက်စုံရောတဲ့အာဗြဟံကတီးညီအကိုလိုက်တဲ့မောရှေမှစ၍ prophet များရှိ၏တဲ့prophet တို့ဤစကားကိုနားထောင်ကြတော့ဟုဆို၏တဲ့တဖေးကလည်းမဟုတ်ပါအပါတဲ့အာဗြဟံနဲ့တေတော့လူစုထဲကားတဲ့တယောက်တော့သူဒီတဲ့ထမြောက်၍တဲ့ထမြောက်၍သူတို့ရှိရာတော့တွားလင်သူတို့ဒီတဲ့နောင်တရကြလိမ့်မူဆိုတော့တဲ့အာဗြဟံကသူတို့ဒီမောရှေဤစကား prophet တို့ဤစကားကိုနားမထောင်ရင်တယောက်တော့သူဒီတေချင်းမှထမြောက်တော့လဲမယုံကြည်နိုင်ဟုအာဗြဟံဆိုသည်ဟုမိန့်တော်မူဒီနေရာမှာတထေးကပြောတယ်ကျွန်တော်ခံရတဲ့ဝေဒနာပါဒီနေ့ကျွန်တော်ရဲ့ညီကို9ယောက်ရှိတယ်သူတို့မခံရဖွင့်တွေ့တယ်လာစုကိုတွားခိုင်းပါတယ်ကြည်သူကလည်းတစ်ချိန်လုံးငရဲထဲမှာတော့လာစုမနာလို့နော်နော်ခဏလည်းလာစုကိုခိုင်းတယ်ဟုတ်လားအခုလည်းလာစုကိုပြန်တွားခိုင်းတယ်ကြည်နော်ဘုမေဆိုသူ့အထဲမှာလာစုရဲ့ပတ်သက်သူ့ထဲမှာမကြည်မနဲ့ဖြစ်နေတယ်ဆိုတော့တွေ့ရတယ်ဟုတ်လားလောကမှာတက်ရှင်တဲ့အခါမှာသူအရန်ချမ်းသာပြည့်စုံပြီးမှလာစုကတောင်စားအနာတဲယောဂာနဲ့ပြည်နေတာကောင်းကင်နိုင်ငံရောက်တော့လာစုကအာဗြဟံရင်ခွင်မှာကျမ်းမာချင်းနဲ့နော်ဝမ်းမြောက်ချင်းအပြည့်နဲ့ချစ်ချင်းမေတ္တာခံစားရခါမှာအထီးအထေးမှာမခံစားနိုင်ဘူးအကြောင်းအခုလည်းပြောတယ်လာစုကိုတွားပြီးကျွန်တော်ရင်ညီကိုရဲ့အင်္ဂလိပ်သာဟောခိုင်းပါတဲ့အဲ့ချိန်မှာပြောတယ်လေနော်အာဗြဟံပြန်ပြောတယ်မောရှေဤကျမ်းပရောဖက်ရဲ့စကားကိုလည်းနားထောင်ဖို့လည်းငါနှုတ်ကပတ်တော်ပေးထားတယ်သူရဲ့စကားကိုနားထောင်မယ်ဆိုရင်ဒီကေတင်ချင်းရမှာပဲနော်လာစုတွားပြီးမှအင်းဒီခေါ်မှာပဲပြောင်းလဲမှာမဟုတ်ဘူးတဲ့ဒီနေ့ပြောင်းလဲမဲ့တူဟာလေဘာလဲသိလားသူတို့ကိုယ်တိုင်ပြောင်းလဲမဲ့အရာရှာကြတာဖြစ်တယ်နှုတ်ကပတ်တော်ကိုဖတ်မှာဖြစ်တယ်ဟာလေလုယာဒီမှာမောရှိအကျဉ်းလို့ပြောတဲ့ခါမှာဒီနှုတ်ကပတ်တော်ကိုကိုယ်တိုင်ဖတ်မှာဖြစ်ပါတယ်နောက်တစ်ခုပရောဖက်တို့ရဲ့စကားဆိုတာဘာလဲဒီနေ့အမှုတော်ဆောင်တွေအင်္ဂလိပ်သတင်းစကားပြောတဲ့သူတွေဟလားအမှုတော်ဆောင်ဆိုတဲ့တင့်ကိုအင်္ဂလိပ်ဟောတဲ့သူတွေစကားကိုနားထောင်လိုက်လို့ကေတချင်းရမှာဖြစ်တယ်Hallelujah. Amen. Abraham ကပြက်ပြက်တတပြန်ပြောတာဖြစ်ပါတယ်။ Wow. Hallelujah. Amen. အဲ့ချိန်မှာပါလဲဆိုရင်ယင်းနေ့ Abraham ကပြောတယ်။ယင်းနေ့တင့်ရဲ့ညီကိုမောင်မတွေဟာတဲ့။တင့်ရဲ့ညီကိုမောင်မတွေဟာတဲ့။ယင်းနေ့မောရှေအကျမ်းကိုလည်းမဖတ်ဘူး။ Prophet ရဲ့စကားကိုလည်းနားမထောင်ဆိုတော့တေချာပေါက်တင်းနဲ့အတူငရဲလာကြမယ်ဆိုတဲ့အရာကိုယင်းနေ့
ပြောပြနေတာဖြစ်ပါတယ်ဒီကနေ့တင်းနေကျမတတ်တာအဲမှလဲဒီနေ့ကျမတို့တထေးကြီးကဲလို့ကျမတို့မာနကြီးနေဖို့မဟုတ်ပါဘူးဒီနေ့ကျမတို့နောင်တမလွန်အတွက်ကျမတို့ဘာဖြစ်လဲအခုကလေးကနေမှန်ကန်စွာစစ်မှန်တဲ့ဘုရားတခင်ကိုကျမတို့ရွေးချယ်ဖို့ရင်တော့လိုအပ်တာဖြစ်ပါတယ်ဟာလေလုယာအာမင်ဒီနေ့မှာကျမတို့ပြန်ပြီးမှဒီအကြောင်းကိုကျမတို့ပြန်ပြီးစဉ်းစားဆင်ခြင်မယ်ဆိုရင်တထေးကြီးရဲ့အထဲမှာပူပန်မှုရှိတယ်ဆိုတော့တွေ့ရတယ်လာဇရုကတော့ဟလာလောကမှာအသက်ရှင်တဲ့အခါမှာခက်ခဲဒုက္ခဆင်းရဲပြီးမှအသက်ရှင်ခဲ့ပြီးမယ်ဒီနေ့အာဗြဟံယဉ်ခွင်ထဲမှာညီတက်ချင်းဝမ်းမြောက်ချင်အပြည့်နဲ့အသက်ရှင်ရတယ်။ဒီနေ့မှာတထေးကတော့ဘာဖြစ်လဲ။ပူပန်မှုနဲ့အသက်ရှင်ရတယ်။သူ့ရဲ့ဝိညာဉ်ကနော်ပေလဲမတည်သွားနိုင်ပဲနဲ့ပူလောင်တဲ့ငရေမိအိုင်ထဲမှာချထားချင်းခံရပြီးမှသူ့ရဲ့နော်ညီကိုမောင်နှံတွေတူစိတ်ပူနေတယ်ဆိုတော့တွေ့ရတာဖြစ်ပါလိမ့်။ဒီနေ့ဒီနေ့ကျွန်တော်တက်တာထဲမှာလည်းပြန်ပြီးစဉ်းစားဆင်ခြင်ကြည့်အောင်။ဒီနေ့ကျွန်တော်တက်တာထဲမှာဘာအတွက်ကျွန်တော်တို့ပူပန်နေကြလဲ။လူတွေတော်ရင်များကခရစ်စမတ်ကာလမှာလက်ဆောင်မရလို့ပူပန်နေတယ်။တထေးတွေဘောနပ်စ်မပေးလို့ပူပန်နေတယ်။ဟုတ်လား။အချို့တွေကလည်းဘာဖြစ်လဲ။တစ်မဲနီးတွေမရလို့ပူပန်နေတယ်။ဟုတ်လား။အချို့တွေကလည်းဘာဖြစ်လဲ။နော်။မလဲရမှာစိုးလို့နော်။တငယ်ချင်းတွေအပျော်ပါးတွေမတွားရမှာစိုးလို့ပူပန်နေတဲ့လူရှိတယ်။မိတ်ဆွေကျမတို့ကဒီလိုကာလမှာခရစ်စမတ်ကာလမှာကျမတို့စစ်မှန်စွာပူပန်ရမှာကဒီပျောက်ဆုံးသောဝိညာဉ်တွေကေတင်ချင်းမရမှာကိုပူပန်ရမှာ။Hallelujah amen ယုံကြည်သူတွေအားပေးပြစေမိတ်ဆွေတင်ကကေတင်ချင်းရထားပြီဒီနေ့တင်စစ်မှန်တဲ့ဖခင်တခင်တင်ပိုင်ဆိုင်ထားရပြီဆိုတင်ရဲ့ပတ်ဝန်းကျင်မှာတင်ရှိရဲ့မိသားစုဝင်တွေမရသေးတဲ့တင်ဝန်တာရှိဖွယ်နေဖခင်လိုတော့ရှိတာဖြစ်တယ်ဒီနေ့ချမ်းသာတဲ့တထေးကြီးကတော့ငရဲမှာရောက်နေတဲ့အခါမှာဒီနေ့သူ့ရဲ့ညီကိုမောင်တော့လည်းပူပန်နေတယ်ဒီနေ့ကျွန်တော်အသက်ရှင်တဲ့အခါမှာဒီနေ့ဘာဖြစ်ရမလဲကျွန်တော်ရဲ့ပတ်ဝန်းကျင်မှာရှိမိသားစုဝင်တွေကေတင်ချင်းမရသေးတဲ့ပူပန်ရအောင်သူတို့အင်္ဂလိပ်စီဂင်းစ်ကကျွန်တော်ဟောပြောဖို့လိုအပ်တယ်ကိုမဟောပြောတိုင်းဟုတ်တဲ့လူကိုကျမတို့ပို့ပေးပါပွေးစားလက်ထက်အတက်ဖို့လို hallelujah အာမင်ကိုမပြောနိုင်ရင်ကိုမဟောနိုင်ဟောတဲ့လူကိုပို့ပေးပါဟောတဲ့လူနဲ့ဆက်တွေ့ပေးလိုက်ပါ hallelujah အာမင်ဒီနေ့ကျမတို့လည်းအဲ့လိုပဲကိုအရင်ကမှုတော်စဆောင်ကစဆိုရင်တော့ကျမတို့ကဘာမှမလုပ်တတ်ဘူးကိုလည်းတရားလည်းမဟောတတ်ဘူးအင်္ဂလိပ်လည်းမဟောတတ်ဘူးမဟောတတ်တော့ဘာလို့ like ခေါ်တယ်လူ like ခေါ်တယ်လာလာငါတို့ဖျားကြမှာလားပွေးရှိတယ်ခေါ်ပေးတာဗောလေနော်ပွေးရှယ်သူတို့ပွေးဆိုလာတာဗောနော်လက်ဆောင်လေးပြီးမှဟုတ်ပါတယ်လက်ဆောင်လေးပေးတယ်ထာဝရအတက်လေးတခါလေးပေးတာဖြစ်တယ်ကျမတို့ကမဟောတက်ဘူးလေအဲ့တော့ကဒါပေမဲ့ဟောတက်တဲ့ဘသူတွေစီကျမတို့ဆယ်ဆယ်မတွေခေါ်တယ်ခေါ်ပေးတဲ့အချိန်မှာသူတို့ဘာဖြစ်လဲကေတင်ချင်းရလာတာဖြစ်တယ်အသက်တာပြောင်းလဲသွားတာဖြစ်ပါလေဟာလေလုယာအာမင်ဒီနေ့မှလည်းကျမတင်ယူစေချင်တယ်ဒီမှာတတိကြီးရဲ့ပူပန်မှုကဒီနေ့သူ့ရဲ့မိကားစုတွေကေတင်ချင်းမရမှတော့သူပူပန်နေတယ်ဒီနေ့တင်းနေကျမတို့အသက်တာအထဲမှာဒီနေ့ကျမတို့ဘာအတွက်ပူပန်နေလဲပြောင်းဆုံးသောဝိညာဉ်တွေနဲ့ကျမတို့ပူပန်ဖို့လိုအပ်တာဖြစ်ပါလေ။ဒီနေ့ယေရှုခရစ်တော်ကဒီလောကမှာအသက်ရှင်တဲ့အခါမှာငါကျမတို့ကိုရွေးချယ်ခွင့်ပေးနေတာဖြစ်ပါလေ။နော်။ယေရှုခရစ်တော်ဒီလောကကိုကြွလာတဲ့အကြောင်းရင်းရှိတာဖြစ်ပါလေ။နော်ကျမဒီရားလေးကိုအလိုလိုကြီးဆိုရှင်နဲ့ကျမနော်ပြပြသွားချင်တာဖြစ်ပါလေ။ဒီနေ့ယေရှုခရစ်တော်ဒီလောကကိုဘာကြောင့်ကြွလာတယ်ဆိုကျမတို့လူသားအားလုံးကအပြစ်သားတွေဖြစ်ပါလေ။ဟုတ်လား။တစ်ခါအောင်မှမလိမ်ဘူးတဲ့သူရှိတာလက်ထောင်ကြည့်ပါဦး။တစ်ခါအောင်မှကျွန်တော်မလိမ်ဘူးမညာဘူးဆိုတော့လူရှိလား။တိအောင်မလည်းမထောင်ဘူးဆိုအားလုံးကလိန်ဘူးတယ်ဟုတ်လားညာဘူးတယ်ဟုတ်လားကျမလည်းလို့ပဲလိန်ဘူးတယ်ညာဘူးတယ်ဟုတ်လားအဲ့ဒါဆိုတော့ကျမတို့လူတိုင်းလူတိုင်းကအပြစ်ရှိတယ်နော်ကျမတို့အပြစ်အတွက်ကျမတို့ကဘာဖြစ်လဲအခရှိတယ်သင်ညီမပြမရှိလို့ဆိုပြောပြချင်တယ်ငရုတ်တီးပင်ဆိုင်ငရုတ်တီးစားရတယ်ဟုတ်လားဟုတ်လားဟုတ်တယ်အမေသားဟင်းချက်ပြီးမှချက်သားစားမယ်မထင်နဲ့လေသင်ချက်တဲ့တိုင်းတင်စားရတာဟုတ်တယ်မလားဟုတ်တယ်နော်တင်ဆိုင်တိုင်းတင်စားရတာတင်ချက်တာတင်စားရတာဖြစ်တယ်တင်ဘာမှချက်ဘာမှစားရအောင်ဟုတ်လားဒီနေ့ဘိုက်စာနေလို့ဘယ်နှယောက်ရှိလဲမသိဘူးနော်အဲ့ဒါစိုက်တာကိုရိတ်ရတယ်ဟုတ်လားချက်တာကိုစားရတယ်ကျမဘိုက်စာနေလာတော့မသိဘူးဟုတ်လားနော်အပြစ်ဆိုတော့ပြောပြချင်တယ်ကျမတို့ဘာလဲဆိုကျမတို့စိုက်တဲ့အတိုင်းရိတ်ရတယ်ဟုတ်လားချက်တာကိုစားရတယ်ကျမတို့စိုက်တဲ့အရာတစ်ခုစားတာတစ်ခုမဟုတ်ပါဘူးအားလုံးကစိုက်တိုင်းရိတ်ရတာဖြစ်တယ်ဒါဆိုကျမတို့လူသားတွေကအပြစ်လုပ်တဲ့ကြောင့်အပြစ်ရဲ့အခကိုကျမတို့ပေးရမှာဖြစ်တယ်ကျမ်းစာထဲမှာပြောတဲ့အပြည့်အခကပါလေတည်ခြင်းတဲ့အပြည့်အခပါလေတည်ခြင်းပြောကြည့်အောင်တည်ခြင်းအပြည့်အခပါလေတည်ခြင်းဟမ်ဘယ်သူမှမတည်ခြင်းပါဘူးဟုတ်လားဘယ်သူမှမတည်ခြင်းပါဘူးဒီထဲမှာတည်ခြင်းလို့ဘယ်နှယောက်ရှိလဲအဲလက်မထောင်နဲ့လက်ထောင်နဲ့ဆိုရင်တော့အဲ့ဒါ short ရှိရင်ဟုတ်လားနော်တည်ခြင်းလို့ပြောဘယ်သူမှမရှိဘူးလူတိုင်းကအသက်ရှင်ခြင်းတယ်ကျမ်းမာခြင်းကြတာကြီးပဲဟုတ်လားအမေကျမ်းမာခြင်းလို့ exercise တွေလုပ်ကြတယ်ကျမ်းမာခြင်းကြောင့်အားစေးတွေစားကြတယ်ဟုတ်လားကျမချင်းတို့အစားတောက်တာမှဗီတာမင် A B C D Z ထိစားကြတယ်ဟုတ်လား Z ထိရှိလာတော့မတည်ဘူးကျမပြောလိုက်တာเนาะကိုလည်းဆရာဘုံမဟုတ်ဘူးဆိုတော့เนาะအဲဆိုတော့
ကျမ်းမာပွင့်များအစားအသောက်တွေကိုကျမတို့ကများများတကအစားကြတာဖြစ်တယ်လူတိုင်းကကျမ်းမာခြင်းနဲ့လူတိုင်းအသက်ရှင်ခြင်းကြတာဖြစ်တယ်မိတ်ဆွေကျမတို့ကအသက်ရှင်ခြင်းနဲ့ဆိုတော့ကောင်းပါတယ်တစ်ဖက်မှာလည်းကျမပြောပြခြင်းနဲ့ကျမတို့လူသားဖြစ်တဲ့အတွက်ကြောင့်ကျမတို့တည့်ရက်မှာတော့ကျမတို့သွားရမှာပဲတင်ဘလောက်ပဲချောချောတင်ဘလောက်ပဲကျမ်းမာတယ်လို့လည်းပြောပြောဟုတ်လားတဲကြိုင်ဒီလောကမှာလည်းကျမတို့သွားရမှာဒါဆိုရင်ကျမတို့ဒီနေရာမှာဒီနေ့ကျမအပြည့်အခအသေးခြင်းလို့ပြောတယ်သေခြင်းနှမျိုးရှိတာဖြစ်တယ်ပထမသေခြင်းကခန္ဓာသေခြင်းပြောကြည့်အောင်ခန္ဓာသေခြင်းကြေပြောအောင်မစက်ကြေပွင့်အောင်เนาะပထမတစ်ခုကပါလဲခန္ဓာတည်ခြင်းဒီခန္ဓာတည်တော့မှဘလောက်ပဲလိုရှင်းလိမ့်လိမ့်ဘလောက်ပဲเนาะလှပအောင် crazy ကုသကုသဟုတ်လားခန္ဓာကိုယ်တည်တည်တော့မှဖြစ်တယ်နောက်တစ်ခုကပါလဲဝิญဉ္ဇဉ်တည်ခြင်းခန္ဓာကိုယ်ကလေမြေမုန်နဲ့လာမြေမုန်နဲ့ဖျားဖန်ဆင်းတာရဲတကြောင်မြေမုန်ဖြစ်သွားမှတဘာဝပဲဒါပေမဲ့ဝิญဉ္ဇဉ်ကတော့ဒီနေ့ကျွန်တော်တို့မတည်တတ်ဘူးเนาะဝิญဉ္ဇဉ်ကထာဝရအသက်ရှင်ဖြစ်တယ်ဒါကြောင့်ဒီဝิญဉ္ဇဉ်ကဒီနေ့နက္ခတိလို့ပြောတဲ့အခါမှာဒီဝိညာဉ်ကယနေ့ခရစ်တော်ကိုမိမိကိုယ်တိုင်မှာရှင်ဖြစ်လက်မခံထားဘူးမယုံကြည်ထားဘူးဆိုအဲ့ဒီဝိညာဉ်ကဘယ်သွားမလဲခဏတုန်းကကျမအကျဉ်းစားပဲတဖြည်းကြီးလိုပဲငရေသွားရမှာဖြစ်တယ်မိတ်ဆွေကျမတတတယ်မှာကျမရဲ့အဖြစ်အတွက်ယနေ့ဘာဖြစ်လဲအခဆိုတာရှိပါလေအခပါလေတည်ခြင်းဖြစ်ပါလေယနေ့ကျမတည်ခြင်းနှမျိုးရှိခန္ဓာတည်ခြင်းနဲ့ဝိညာဉ်တည်ခြင်းဖြစ်တယ်ဒါဆိုရင်ကျမတို့ကနော်တည်ခြင်းနှခါရှိတဲ့မှာကျမတို့ကခန္ဓာရောနော်ဝိညာဉ်ရောကျမတို့ကိုယ်တိုင်ချင်းရချင်တယ်ဆိုရင်မလုပ်ရမလဲယေရှုခရစ်တော်ကိုကျွန်တော်တို့ယုံကြည်ဖို့လိုအပ်တာဖြစ်ပါလေ။ယေရှုခရစ်တော်ဆိုတာကအခုခရစ်စမတ်လို့ပြောတဲ့အခါမှာခရစ်ဆိုတာကကျွန်တော်တို့ခရစ်တော်ကိုပြောချင်တာဖြစ်တယ်။မတ်ဆိုတာကလူထုကိုပြောချင်တာဖြစ်တယ်။ခရစ်စမတ်လို့ပြောတဲ့အခါမှာခရစ်တော်နဲ့လူထုနဲ့ပေါင်းစည်းတဲ့ရက်ကိုပြောချင်တာဖြစ်ပါလေ။ hallelujah အာမင်။ညခရစ်စမတ်ခရစ်စမတ်ဆိုတာကနော်ပြီးသွားတဲ့ခရစ်စမတ်မဟုတ်ပါခရစ်ဆိုတာခရစ်တော်ကိုပုံစံနဲ့မတ်ဆိုတာကလူထုကိုပုံစံလူသားနဲ့ဖခင်နဲ့လူသားနဲ့ပေါင်းစည်းတဲ့ရက်လို့နော်ပြောတဲ့ရက်ကခရစ်စမတ်လို့ခေါ်တာဖြစ်ပါလေ။ယေရှုဒီလောကမှာကြွလာတဲ့အခါမှာအံသုံးလုံးကိုပြုတ်လောက်ပေးခဲ့တာဖြစ်တယ်။ပြောကြည့်အောင်အံသုံးလုံး။အနှစ်တွေပြောနေရနော်တေချာမှတ်တာပြင်ပြန်ဟောလို့ရတယ်။ဟာလေလုယ။အာမင်။နော်ခရစ်တော်ယေရှုကိုခရစ်တော်ဒီလောကကြွလာတဲ့အခါမှာအံသုံးလုံးကိုပြုတ်လောက်ခဲ့တယ်။ပထမအံကဘာလဲဆို Love ပြောကြည့်အောင် Love ။ဒီကျေလေးပြောအောင်နော် Love ။အဲတချို့မသိတယ်လို့ဘာလို့လဲနော်။နော် Love အသင်းလုံးတွေပြည့်မလား။ဒီလိုပေါ့ခုခေတ်စားနေတယ်ဒီလိုနော်။နော်ကိုရီးယားလိုအပ်တယ်လို့ဟုတ်လားနော်အဲဆိုတော့ love love ဆိုတာကပါလေချစ်ချင်းမေတ္တာဖြစ်တယ်ချစ်ချင်းမေတ္တာဆိုတာမိတ်ဆွေချစ်တဲ့လူပဲကိုယ်အသက်ပေးတာဖြစ်တယ်မချစ်တဲ့လူအတွက်ဘသူကအခပေးလဲဆိုတာရှိလားချစ်တဲ့လူခေါက်ဆဲစားရင်ခေါက်ဆဲခရှင်းပေးလိုက်တာဟုတ်လားနော်ဟုတ်တယ်ချစ်တဲ့လူအတွက်ဆိုလူတိုင်းကအဖို့ခါလုပ်ပေးခြင်းကြတယ်ဟုတ်လားချစ်တဲ့လူအတွက်ဆိုရင်ခရစ်မတ်မှာလက်ဆောင်ပေးကြတယ်အမလေးတချို့လေးဆိုနော်ကိုယ်သမီးစားကိုပေးဖို့ရဲဂျားမှာကျမတို့ပွဲစားတော်လုပ်ခိုင်းနေတယ်နော်နော်ကျမတို့ပွဲစားတော်လောက်ခိုင်းနေတယ်နော်အဲ့လိုမျိုးလည်းရှိတယ်။ဒါမှမဟုတ်ဘာဖြစ်လဲယေရှုခရစ်တော်ကဒီနေ့ဒီလောကမှာရှိတဲ့လူသားတွေကိုချစ်တဲ့အတွက်ကြောင့်မျိုးဒီလောကကိုဆင်းကျွလာခဲ့တာဖြစ်ပါလေ။နံပါတ်1ကျမတို့အချက်ဆုံးကတော့ခမည်းတော်ဘုရားပေါ့နော်။ကျမတို့ဖန်ဆင်းတဲ့ဘုရားတခင်ခမည်းတော်ဘုရားခမည်းတော်ဘုရားကကျမတို့အရင်ချစ်တဲ့အတွက်ကြောင့်မလို့ဒီနေ့အဖြစ်ထဲမှာနစ်နေတဲ့ကျမတို့လူသားတွေကယ်တင်ဖို့သူ့ရဲ့တပါးပြောသားတော်ယေရှုကိုပေးခဲ့တာဖြစ်တယ်။ခမည်းတော်ကပေးလိုက်ရဲ့ဆိုပေမဲ့ယေရှုခရစ်တော်ကိုယ်တိုင်ကလည်းလက်ခံတာဖြစ်တယ်။ခမည်းတော်အလိုတော်ကိုလုပ်ဖွဲ့ရတဲ့စိတ်ကျင်တဲ့အပြည့်နဲ့ဒီလောကကိုဆင်းကျွလာခဲ့တာဖြစ်တယ်။နံပါတ်1ကချစ်ချင်းမေတ္တာကိုပေးခဲ့တယ် LOVE love ပြောကြည့်အောင် LOVE love အဲ့ကျေပြောပါနော်တင်ပြနေတာနော်နော်အဲ့ဆိုတော့ဘာဖြစ်လဲခရစ်စမတ်ဆိုတာမေတ္တာဖြစ်တယ်နော်အာမင်ချစ်ချင်းမေတ္တာကိုဘုရားသခင်ကဒီခရစ်စမတ်မှာကျမတို့အားလုံးကိုပေးတာဖြစ်ပါတယ် hallelujah အာမင်ဒီနေ့ဒီနေရာမှာဒီနေ့ကျမတို့ကြည့်ပါချစ်ချင်းမေတ္တာလို့ပြောတဲ့အခါမှာလေချစ်ချင်းမေတ္တာကိုကျမတို့ပေးတာပေးခဲ့တာဖြစ်ပါလက်ဆောင်ဖြစ်ဒါကြောင့်ခရစ်မတ်မှာကျမတို့တယောက်နဲ့တယောက်လက်ဆောင်ပေးကြအောင်လားပေးကြတယ်နော်တည့်ရဲ့လူလည်းမတည့်ရဲ့လူလည်းပေးကြတယ်တချို့ကတော့နော်နော်လက်ဆောင်လောလောဘာလို့နဲ့နော်အထာလေးတည်းတည့်ရဲ့လူလည်းရှိတယ်နော်မလိန်တစ်ပတ်နဲ့ပေးရဲ့လူလည်းရှိတယ်ဟုတ်လားအဲတချို့တွေကမိဘတွေပေးတာမိဘတွေဆီကချစ်ချင်းမပြန်လို့ချင်တဲ့လူလည်းရှိတယ်အဲအမေတွေပေးလိုက်တဲ့လက်ဆောင်ကတသိန်းတသိန်းဖို့အမေတွေဆီကအမွေတွေပြန်လို့ချင်တာအများကြီးနော်အဲ့လိုလူလည်းရှိနိုင်တယ်ဟလားဒါတော့ဟာတပြောတာပါနော်ဆိုတော့နံပါတ်1ကဖခင်ကကျမတို့ချစ်တဲ့အတွက်ကြောင့်ချစ်ချင်းမေတ္တာကိုပေးခဲ့တာဖြစ်တယ်ဟာလေလုယာအာမင်နံပါတ်2ကပါလေ light ဖြစ်တယ် light ပြောမယ်ဆိုရင်အလင်းဖြစ်တယ်ပြောကြည့်အောင်အလင်းကြည်ကြဲလေးပြောအလင်းအေဗယ်လင်းတော့မဟုတ်ဘူးနော်အလင်းတချို့လေအေဗယ်လင်းကိုမြင်လို့နော်နော်အေဗယ်လင်းဖြစ်နေမှာဆိုလို့ဟလားဆိုတော့ညီမလေးအေဗယ်လင်းတော့မဟုတ်ပါဘူးအလင်း light light number 2 and ကပါလို့ဆို light မျိုးကိုပြောချင်တာဖြစ်ပါလေအလင်းကိုပေးခဲ့တာဖြစ်တယ်
မိတ်ဆွေလောကကြီးကမှောင်မိုက်နေတာဖြစ်ပါတယ်ကြည့်ပါခရစ်တော်ကိုမယားရင်ကျမတို့ကဒုစရိုက်ထဲမှာအမှောင်ထဲမှာနေတဲ့လူပါကျမပါအပါဝင်ခရစ်တော်ကိုမယားတဲ့အခါမှာကြိုက်တယ်လို့နေတယ်တချို့ယောက်ျားတွေမိန်းကလေးကွာခြားချက်ရှိတယ်ယောက်ျားတွေကမိုက်အရက်တောက်တယ်ဘိန်းစားတယ်ဟုတ်လားနော်ခြားတယ်ဟုတ်လားကျန်ကျန်တန်းတန်းပေါ့မိန်းကလေးတွေကဘာဖြစ်လဲအဲတော့ဖွဲ့ပြီးကိုတော့မိုက်တာနော်အပြင်မှာတော့အရင်လာပြီးနူးညံ့လိုလိုဘာလိုလိုနဲ့အထဲမှာတော့ရလချမ်းတာသိဘူးပါပါသိဘူးပါတချို့မိန်းကလေးတွေမလွယ်ဘူးအပြင်တိုင်းသာအရင်ခွတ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 ်ဟုတ်လားဟာအထဲမှာတော့လုံးဝမလွယ်ဘူးနော်တကယ်ဟို snake ပဲနော်ပြောမယ်ဆိုမွေပဲနော်မလွယ်ဘူးမလွယ်ဘူးနော်တချို့မိန်းကလေးလုံးဝမလွယ်အထဲမှာပါတယ်နော်ပြောလိုက်တော့ကူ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 ပြီးရင်ခိုင်းစားတာနော်သိဘူးပါပါဟုတ်လားအဲဆိုတော့တချို့မိန်းကလေးမလွယ်ဘူးပြောချင်တဲ့ဘောကပါလေကျမတို့ခရစ်တော်ကိုမယားတဲ့အခါမှာကျမတို့အမောင်ထဲမှာနေအမောင်တို့ထဲမှာကျမတို့ကျင်လည်ကြတယ်ဒါကြောင့်ယေရှုခရစ်တော်ကဒီလောကမှာအလင်းပေးခဲ့တာဖြစ်တယ်။ဒါကြောင့်ခရစ်မတ်ကာလမှာမီးတွေအိမ်တိုင်းအိမ်တိုင်းမှာမီးတွေမလို့ဘူးလား။အာဒီမှာညီမလေးအေဘယ်လေးရဲ့အိမ်မှာတော့အနောက်မှာခရစ်မတ်ထရီနဲ့မီးတွေလင်းနေတယ်။ဟုတ်လား။နော်။အဲ့ဆိုဘာကြောင့်မီးကိုကျမတို့ထွန်းကြတာလဲ။ယေရှုခရစ်တော်ဒီလောကကိုဆင်းကြွလာအလင်းကိုပေးခဲ့တာဖြစ်တယ်။ကျမတို့လောကလူသားတွေအလင်းရရှိပွင့်လို့အလင်းကိုပေးခဲ့တာဖြစ်ပါတယ်။ဟာလေလုယာအာမင်။နောက်ချက်နံပါတ်3အောင်နံပါတ်တတိယအောင်ကဘာလဲနော်ဒီရကအရင်ကအတိတ်ပဲရှိတဲ့အရာဖြစ်ပါအဲ့ဒါကဘာလဲ live ဖြစ်တယ်ပြောကြည့်အောင် live L I F E live ပေါ့နော် live ဆိုတာကဘာလဲဘဝကိုပေးခဲ့တာဖြစ်ပါလေ hallelujah သူ့ရဲ့ဘဝသူ့ရဲ့အတက်ကိုပေးခဲ့တာဖြစ်ပါဘဝကိုပေးခဲ့တာဖြစ်ပါလေ hallelujah wow ကြည့်ပါယေရှုခရစ်တော်ကလက်ဝါးကတည်းကအတိတ်ခံခဲ့ရနော်တခြားဖျားနဲ့မတူဘူးအချားဖျားရကျင့်ပါကျင့်ပါကျင့်ပါဆိုပြီးမှတရားတွေကျင့်ဖို့ပဲပြောတာယေရှုခရစ်ကကျင့်ဖို့ပြောတာမဟုတ်သူပါသူ့ရဲ့အသက်ကိုပေးခဲ့တာဖြစ်တယ်ကျမတို့လူသားတွေရဲ့အပြည့်အခကပါလို့တည်ခြင်းယနေ့အသက်ကဘယ်နေရာမှာတည်လဲကျမတို့ရဲ့အသက်ကဘယ်နေရာမှာတည်လဲအတွေးမှာတည်တာဖြစ်တယ်နားလည်လားမသိဘူးเนาะကျမတို့ခန္ဓာကိုယ်ထဲမှာတွေးကိုထုတ်လိုက်ခန္ဓာကိုယ်အသေးပဲကျမတို့ရဲ့အသက်ကဘယ်နေရာမှာတည်လဲအတွေးမှာတည်တာဖြစ်တယ်ဒါကြောင့်ယေရှုခရစ်ကအတွေးကိုကျမတို့အပြောင်းလဲလုပ်ပေးတာဖြစ်တယ်ဒီယေရှုခရစ်တော်ကားတိုင်းမှာတည်တဲ့အခါမှာလက်ဝါးကားတိုင်းမှာတည်တဲ့အခါမှာလက်မှာတတ်မှုရိုက်ခဲ့တယ်ကျမတို့ရဲ့လက်တွေညံ့ညံ့နဲ့လက်တွေလက်ညိုးထိုးတတ်တယ်သူများကိုပြောတတ်တယ်ကျမတို့လက်တွေမတရားတဲ့မတန့်ရှင်းတဲ့ယောက်ကိုကျမတို့တတ်မတည်ယူတတ်တယ်ကျမတို့လက်တွေအတွက်တတ်မှုရိုက်ခဲ့ခြေထောက်တွေမကောင်းတဲ့နေရာနဲ့ကောင်းတဲ့နေရာမကောင်းတဲ့နေရာအရင်တွားတတ်တယ်ဘောလုံးပွဲဘီယာဆိုင်ဟာနှခါခေါ်ဆရာမလို့ဘူးဂိမ်းသော့ဆော့မယ်အာတော့လုံးဝခြေကတော့အရင်တွားတာဟုတ်လားဖျားချောင်းတွားမယ်နောင်မနော်ဟုံးစေးတရားဆိုနောင်မအရင်စိတ်ဆိုးခြင်းနဲ့ကျမအဲ့ဒါမျိုးပြောရင်နော်ကျမခြေထောက်တွေကမကောင်းနေရဆိုအရင်ကိုတွက်လက်တတ်တာဖြစ်တယ်ကျမယေရှုခရစ်တော်ကတံမိုနဲ့ခြေထောက်မှာနော်ရိုက်ခံခဲ့တာဖြစ်တယ်နောက်တစ်ခုခေါင်းမှာဆူရတရဖူဆောင်းခဲ့အတွေးသွန်းတာနော်အတွေးသွန်းတဲ့အရာပြောနေဘဝပေးတာကိုပြောနေတာအတွေးသွန်းတဲ့ခေါင်းမှာဆူရတရဖူဆောင်းနေဘာကြောင့်ယေရှုခရစ်တော်ဆူရတရဖူဆောင်းခဲ့လဲကျမတို့အာယုံ၅ပါးမှားတဲ့အရာဖြစ်ပါတယ်ကျမတို့အာယုံ၅ပါးကိုကြည့်ပါကျမတို့မျက်စိတွေကဘာဖြစ်လဲမကောင်းတာနဲ့ကောင်းတာဘယ်ဟာကြည့်တာပုံများလဲအဲမကောင်းတာကြည့်တတ်တယ်ကျမတို့ဖုန်းကြည့်တော့မှပျောက်ထည့်ကြည့်ရတဲ့အများနဲ့ကြည့်ရင်ကွာလဲကျမအများနဲ့ပြောပါလားဟုတ်လားပျောက်ထည့်ကြည့်တော့အမလေးနော်စိုက်တဲ့အရာကိုပြူပြဲပြီးကြည့်တာတော့မပြီးနိုင်တော့ဟုတ်လားနော်ဒါပေမဲ့ဘယ်လဲအများနဲ့ဆိုရင်တော့တင့်လျော်တဲ့ဟာကြည့်တာပေါ့နားလည်လားမသိဘူးနော်ပမာစကားရှင်းနေရပဲတင့်လျော်တဲ့အရာကြည့်တယ်ဟုတ်လားပြုံးနေကြလေဆိုတော့ပေါက်တယ်ဟုတ်ဆိုကျမတို့မျက်စိမှားတဲ့အရာတွေနားတွေနော်မကောင်းတာနဲ့ကောင်းတာဆိုမကောင်းတာကိုပူကြားချင်ကြတယ်ကျမတို့နားတွေအတင်းဆိုရင်နှခါပြဆပြောပါပြောပါငါငေါ့စိတ်မချောက်လားအဲလာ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 ကိုပြောစီချင်တော့ဟုတ်လားအဲ့ဆိုကျမတို့နားတွေမကောင်းတာကိုကျမတို့ပူပြီးနားထောင်တတ်တယ်ပြီးတော့ကျမတို့ဘာလဲဒီနေ့ကျမအနံ့နေပြီးတော့ကျမတို့ရှာဒီအရာရှာဆိုကြည့်ပါအရက်ဘီယာစလိတ်ဟုတ်လားခိုင်နေအကုန်ပါစက်ကမထည့်ဘူးလားထည့်တယ်အလကားရအကုန်ထည့်တာဟုတ်လားနော်ကျမတို့ဘာဖြစ်လဲဒီနေ့ကျမတို့ဘက်ဆက်တွေမတန့်ရှင်းမှုဒီအတွက်ယေရှုခရစ်တော်ကကျမအာယုံ၅ပါးမှားတဲ့အရာတွေခေါင်းမှာ sweet of ဆောင်းခဲ့တာဖြစ်ပါတယ်ကျမအတွေးတွေနော်မှားတယ်တခါခါကျမတို့တွေးတဲ့အရာတွေကမမှန်ဘူးမကောင်းတာတွေးတွေးမတွေးမိတတ်ဘူးလားတွေးမိတတ်တယ်မိန်းကလေးချောလေးယောက်ျားလေးချောလေးမြင်တွေးမိတတ်တယ်ဟုတ်လားနော်ကျမတို့အုံနောက်တွေကလှုပ်လှုပ်နေရလေကျမ်းပါလေဆိုတာ science ပေါ့ဟုတ်လားဒါပေမဲ့ကျမတို့အတွေးတွေကိုကျမ control လုပ်လို့ရဒါပေမဲ့ကျမတို့တခါ control လုပ်လားလောဘူးဆက်ဖီလင်းထဲမှာတွေးနေတာဟမ်အဲ့ဒါအမှားတွေအပြစ်တွေကအဲ့အတွက်ယေရှုခရစ်တော်ကခေါင်းမှာစွရတယ်လို့ဆောင်းနေတာဖြစ်တယ်။နောက်ဆုံးကပါလေကျွန်တော်တို့နှလုံးမှာလန်ဒန်နဲ့ထိုးခဲ့တယ်။ကျွန်တော်တို့စိတ်နှလုံးများညင်ညံ့တာဖြစ်ပါလေ။ကျွန်တော်တို့စိတ်နှလုံးထဲမှာမခွန်လွတ်ခြင်းတွေမတီးခံနိုင်ခြင်းတွေ
မချစ်ချင်းတွေနားလေချင်းမရှိတာတွေခွင့်မလွတ်တာတွေဒီနေ့မနာလိုတာတွေနော်တဝင်းတော်တာတွေနော်ကျမတို့ရဲ့စိတ်ထဲမှာနော်စိတ်ထဲမှာပဲလေတချို့ဆိုပြောလေစိတ်ရိုင်းဝင်တာတွေဟုတ်လားအစုံမဲကျမတို့နှလုံးသားထဲမှာမကောင်းတာတွေပြည်နေတတ်တယ်မိစွေအဲ့ဒီနှလုံးမှာမကောင်းတဲ့အရာတွေပြည်နေကြယေရှုခရစ်တော်တန်ဖိုးနဲ့အထိုးခံခဲ့တာဖြစ်တယ်အတွေးတွန်းခဲ့တာဖြစ်တယ်ဒီနေ့ဒီနေ့အသက်ကဘယ်မှာတည်လဲဆိုအတွေးမှာတည်တာဖြစ်တယ်အဲ့ဒီအတွေးတွေယေရှုကကျမတို့အတွေးတွေဒီနေ့အပြက်အတွေးတွေပေါ့နော်တရားကိုယေရှုခရစ်တဲ့သူ့ရဲ့တန်ရှင်နဲ့တွေးနဲ့ကျမတို့ကိုလဲလှယ်ပေးခဲ့တာဖြစ်ပါလေ။ဒါကြောင့်မဟေရှာကမှပြောတယ်။ကျမတို့အပြစ်တွေကပါလာလို့ညီတော်လဲတဲ့။မိုးပွင့်ခဲ့တော့ဖြူစင်စင်နေ။ဟာလေလုယာအာမင်။ဒီကျမတို့အပြစ်တရားနဲ့အယံပြည့်နေတဲ့သူဖြစ်ပါ။ကျမတို့ရဲ့တွေးဟာပြောမယ်ဆိုဘုသူ့ရဲ့တွေးလဲ။အနောက်ကိုကျမတို့ပြန်ပြီးစမ်းစစ်ကြည့်မယ်ဆိုအာရန်နဲ့အေဝိုင်တွေးတွေဖြစ်တယ်။အာရန်နဲ့အေဝိုင်နဲ့စင်တက်လာတဲ့အပြစ်လုတ်တဲ့အတွေးတွေကကျမတို့ထဲမှာတည်နေတာ။အဲ့ဒီအပြစ်အခကိုယေရှုခရစ်တော်လက်ဝါးကတော့ကျုံ့တော့ပေးခဲ့တာဖြစ်အတွေးတွန်းခဲ့တာဖြစ်တယ်။အဲ့ချိန်မှာကျမတို့ဘာဖြစ်လဲယေရှုခရစ်တော်ဒီနေ့ကားတိုင်းမှာကျမတို့အခပေးခဲ့။ယေရှုခရစ်တော်ကသုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်လာတယ်။ရှင်ပြန်ထမြောက်တဲ့အခါမှာလောကမှာရက်ပေါင်း40အသက်ရှင်ခဲ့တာဖြစ်ပါတယ်။ယေရှုခရစ်တော်ရက်ပေါင်း40အသက်ရှင်မှာကောင်းကင်နိုင်ငံပြန်သက်သွားတာဖြစ်တယ်။အခုအချိန်မှာယေရှုကအသက်ရှင်နေတဲ့ဘုရားခင်ဖြစ်တယ်။ဒီနေ့ဘာလုပ်နေလဲယေရှုကတချို့အသက်ရှင်ဘာလုပ်နေလဲကျမတို့နေဖွဲ့နဲ့အိမ်ပြင်ဆင်နေတာဖြစ်တယ်။ကျမတို့နေဖို့အတွက်အခန်းကိုပြင်ဆင်နေတဲ့ဘုရားခင်ဖြစ်တယ်။ဝိုးဟာလေလုယ။ကျမတို့ကိုအတွက်ခမီးတော်လက်ရဘက်မှာကျမတို့အတွက်ဆုတောင်းပေးနေတဲ့ဘုရားခင်လည်းဖြစ်တယ်။ဟာလေလုယအာမင်။ယေရှုခရစ်တော်ကပြင်းပြီးမှနော်အဲ့ပုတ်ကြီးတဲ့ဘုရားမဟုတ်ဘူး။ကျမတို့ဘုရားဟာကျမတို့နေဖို့နဲ့ပြင်ဆင်နေတာဖြစ်တယ်။အချို့လူတွေခေါ်သွားပြီဘာဖြစ်ဆိုသူတို့အတွက်အိမ်ခန်းပြီးသွားပြီ။ဟာလေလုယ။ကျမတို့ကိုမခေါ်သေးဘူး။ကျမတို့တဲ့အိမ်ခန်းပြင်ဆင်နေတော့မလို့ဖြစ်တယ်။ဟာလေလုယအာမင်ဒီနေ့ယေရှုခရစ်တော်ကဒီနေ့ကောင်းကင်မှာဒီနေ့ဘာလို့လဲကျမတို့နေဖို့အိမ်ပြင်ဆင်တယ်တစ်ဖက်မှာကျမတို့အတွက်ဆုတောင်းပေးနေတာဖြစ်ပါတယ်ဟာလေလုယအာမင်ဒီနေ့ကျမပြပြချင်တယ်ယေရှုခရစ်တော်ကကျမတို့လူသားတိုင်းကို3 on ကိုလှူဆောင်ပေးခဲ့တာဖြစ်ပါတယ်ပထမ on ကပါတယ် love ချစ်တဲ့အတွက်သူလက်ဆောင်ပေးဒါကြောင့် Christmas ကာလမှာတယောက်နဲ့တယောက်လက်ဆောင်လေးတွေပေးကြတယ်နံပါတ်2 on ကပါလဲအလင်းဖြစ်တဲ့ light အလင်းဖြစ်တယ်ဒါကြောင့်မို့ဒီနေ့လောကကြီးမှာအမောင်တို့ပါနေတဲ့လူခရစ်တော်ကိုယားခဲ့တယ်မှာလူတိုင်းလူပြောင်းလဲကြတယ်ကျမပါအပါဝင်ဒီမှာရှိရလူပဲခရစ်တော်ရတာနဲ့မရအရင်กว่าရနော်ခရစ်တော်ရတဲ့သူကလည်းအလင်းထဲမှာအသက်ရှင်တော့တာဖြစ်တယ်အမောင်ထဲမှာအသက်မရှင်တော့ဒုစိတ်ထဲမှာအသက်မရှင်တော့မတရားတွေရမလို့တော့ဟာလေလုယာအာမင်နောက်ဆုံးအံကပါလဲ life ဖြစ်တယ်ဘဝအသက်ပေးခဲ့တာဖြစ်တယ်ဒါကြောင့် Christmas နေ့ကာလမှာကျမတို့အများဆုံးသုံးတဲ့အယောင်ကအနီးယောင်ဖြစ်ပါတယ်တချို့က Christmas ပန်းအနီးရမ်းလာတယ်ဆိုဟုတ်လားအိမ်မှာဖျားပန်းလိုလိုနော်အိမ်မှာ decoration အနီးပါကြောင့်တုံးလေတိလားအသွေးကိုပုံဆောင်တာဖြစ်တယ်။တချို့ကခရစ်စမတ်အိမ်မှာတာမီးတီးတွေထွန်းတာနော်ခရစ်စမတ် flower တွေပန်းမြေတွေစိုက်တာအထိတ်ပဲဘာမှမတည်ဘူးနော်ဒီနေ့ကျမပြောပြလိုက်ပြီ hallelujah အာမင်ဒီနေ့အသွေးတုံးတဲ့အနီရောင်ကိုတုံးခဲ့တာတိဒါကြောင့်ခရစ်တော်ကိုရတဲ့သူတွေကဘာဖြစ်လဲဆိုဒီနေ့လွတ်မြောက်ခြင်းရမှာဖြစ်တယ်။ဣတရလူမျိုးတွေ A group ကထွက်တဲ့အခါမှာလည်းအဲ့လိုပဲပင်လယ်ကြီးကိုဖြတ်တဲ့အခါမှာဒီနေ့သူတို့အတ္တလွတ်မြောက်အဲ့ဒီမဖြစ်ခင်မှာနော်ဣတရလူမျိုးတွေ A group ကနေထွက်တဲ့အခါမှာဘာဖြစ်လဲနောက်ဆုံးသော signs ကပါလဲဒီနေ့အသွေးတုံးရတာဖြစ်တယ်ဟုတ်တယ်နော်အတွေးတွေးရတာဖြစ်တယ်အစ်ဒရာလူမျိုးတွေအိမ်တိုင်းအိမ်တိုင်းမှာအတွေးတုတ်လင်းထားတဲ့လူတွေဟာယနေ့ဒီနမိတ်လက္ခဏာတွေကနေလွတ်မြောက်တဲ့သူဖြစ်တယ်အတွေးတုတ်လင်းထားတဲ့သူတွေဟာယောဂအနာတရတွေမထိဘူးဆိုတော့ပုံဆောင်လာဖြစ်တယ်အတွေးကြောင့်ဖြစ်ပါတယ်အနီရောင်ခရစ်စမတ်ကာလမှာကျွန်တော်ခရစ်စမတ်လက်ဆောင်ပေးအနီရောင်တွေနဲ့ထုတ်တယ်ဟုတ်လားနေပန်းလေးတွေဆိုအနီရောင်ကိုတုံးတာများတယ်ပြီးကျွန်တော်တစုံတစ်ခုကိုကျွန်တော် decoration ဆင်တဲ့အနီရောင်တုံးတာများတယ်အနီဆိုတာအတွေးကိုပုံဆောင်တယ်ယေရှုခရစ်တော်ရဲ့ဘဝ life ကိုပုံဆောင်တာဖြစ်ပါတယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေတင်ပဝင်းချင်းမှာဒီနေ့ခရစ်စမတ်အကြောင်းမသိဒီအကြောင်းလေးကိုပြောပြပါ3 on ကိုပြောပြလိုက်ပါကေတီချင်းရမှာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့3 on ကိုပြောပြလိုက်ပါတကူကခရစ်တော်တင့်ကိုချစ်တယ်နမနဲ့ခရစ်တော်ကအလင်းဖြစ်တယ်ကျမတို့ရဲ့မောင်မိုက်တွေကနေအလင်းထဲမှာအသက်ရှင်ဖို့ဒီနေ့ယေရှုခရစ်တော်အလင်းလာပေးတာဖြစ်ပါတယ်ဒီနေ့နံပါတ်3ကအတွေးပေးခဲ့အတွေးတွန်းပေးခဲ့အဲ့ဒီအရာကပါလေကျမတို့ကအပြစ်တရားအတွေးကနေကျမတို့အတွေးဟာဘုသူ့ရဲ့အတွေးဖြစ်သွားလေယေရှုခရစ်တော်ရဲ့အတွေးဖြစ်သွားတယ်ဟာလေလုယာအာမင်ဒီနေ့ဒီနေ့ DNA ချိန်လိုက်တာဖြစ်တယ်အရင်ကကျမတို့ DNA ကဘိုးဘွားပြည်ပြည်ရဲ့အမင်္ဂလာ DNA မိဘတွေအရက်တောင်းရင်ကိုယ်လည်းအရက်တောင်းချင်ဟုတ်လားမိဘတွေကဘိန်းတောင်းရင်ကိုယ်လည်းဘိန်းတော့အတွေးသားတောင်းဆိုတာလေ DNA တွေးထဲကနေလာတာဒါပေမဲ့ခရစ်တော်အတွေးဖြစ်သွားတဲ့အခါမှာကျမတို့တွေးရမယ်တန်ရှင်းတဲ့အတွေးဖြစ်သွားတယ်ဖခင်မကြိုက်တဲ့အရာကိုမလုပ်ချင်တော့ဖခင်မကြိုက်တဲ့အရာကိုလုပ်ဖို့နဲ့လက်မခံတော့ DNA ပြောင်းလိုက်တာဖြစ်တယ်Hallelujah. Amen. ဒါကြောင့်မို့နောက်ဆုံးမှာပြောတွေ့ရလဲဆိုခရစ်တော်ကိုယုံကြည်လက်ခံပြီးဖျားသားဖြစ်ခွင့်ရမယ်เนาะယောမအခန်းကြီး30အငယ်ကျွန်တော်10 9 30ကျွန်တော်ဖတ်ကြည့်မယ်ဆိုဘာတွေ့ရလဲဆိုခရစ်တော်ကိုစိတ်နှလုံးနဲ့ယုံကြည်ပြီးနှုတ်ကနေမွတ်ဆိုရဲဆိုရင်ねသာဝရအတက်ရတယ်ဒီနေရာမှာပြပြချင်းတယ်
ထာဝရအတက်ဆိုတာကအိုချင်းနာချင်းတေးချင်းမရှိတဲ့အရာဖြစ်ပါတယ်နော်ဆိုတော့ဒီနေရာမှာပြစိတ်နှလုံးနဲ့ယုံကြည်ပြီးနှုတ်ကနေမှုဆိုရဲဆိုထာဝရအတက်ရမယ်တဲ့ကျမတို့ခရစ်တော်ကိုမိမိကိုယ်တိုင်မှာအရင်ဆုံးစိတ်နှလုံးနဲ့ယုံကြည်ရမယ်နှုတ်ကနေမှုဆိုရဲဆိုကျမတို့ကထာဝရအတက်ရမယ်ထာဝရအတက်ရတဲ့အခါမှာဘယ်လိုမျိုးအတ္တတာမှာစံစားရမလဲခဏတော့ကလာစုလို့ပေါ့လောကကြီးမှာယင်းနဲ့အစင်မပြေမှုတွေခက်ခဲကြုံနေပေမဲ့လည်းကောင်းကင်နိုင်ငံမှာမဖြစ်လဲယင်းအာဗရာဟံယင်ခွင့်ခမီးတော်ယင်ခွင့်ထဲမှာအိုချင်းနာချင်းတေချင်းမရှိဘူးငိမ့်ချမ်းတဲ့ဘဝမှာအသက်ရှင်ရမှာဖြစ်ပါလေဟာလေလုယာအမေယင်းလောကရဲ့တိတ်ကိုပူလောင်တာဖြစ်ပါလေနော်လောကမှာချမ်းသာရင်လည်းမနာလိုခံရတာနဲ့ရုပ်ချောရင်လည်းမနာလိုခံရတာနဲ့ဟုတ်လားနော်လောကမှာမရှိရင်လည်းအနေခံရတာနဲ့လောကမှာနော်အစင်ပြေတယ်ဆိုတိတ်မရှိပါဘူးနော်အမျိုးမျိုးpressure တွေကများပါတယ်အခုခေတ်ဆိုပိုဆိုးတွေရေကြီးလိုက်เนาะရေကြီးလိုက်ဘုံကျဲခံရလိုက်စစ်ဖြစ်လိုက်ဟုတ်လားယောဂါကများလိုက်ယောဂါအကြီးမှာအပူပန်တွေရဲများပါတယ်ကောင်းကင်နိုင်ငံမှာတော့အပူပြင်းစုံမရှိဘူးလာဇရုလိုပဲအီအီချင်းချဲနဲ့ခန္ဓာစိတ်ဝိညာဉ်သုံးခုစလုံးငိမ့်ချတဲ့ဘဝကိုသူကထာဝရနေခွင့်ရပါမှာဖြစ်ပါတယ်ဒီနေ့မိတ်ဆွေဒီနေ့ထာဝရကောင်းမြတ်နိုင်ငံမှာတင်ခရစ်တော်နဲ့အတူနေခြင်းနဲ့တင့်ကိုချစ်တဲ့လူနဲ့တည်းအတူနေခြင်းနဲ့ဆိုမိတ်ဆွေဒီနေ့မှာခရစ်တော်ကိုယုံကြည်လက်ခံဖို့လိုအပ်တာဖြစ်ပါတယ် Facebook ကနေနားထောင်နေပြီးတော့ဒီနေ့ဒီ Zoom ကနေနားထောင်နေပြီးတော့ဒီနေ့ယေရှုခရစ်တော်ကိုယုံကြည်လက်ခံလို့ဆိုမိမိရဲ့ညာဘက်လက်ကိုထောင်ထားပါဒီနေ့ယေရှုကိုယုံကြည်ခြင်းဆိုမိညာဘက်လက်ကိုထောင်ပါရရဲ့ထောင်စေခြင်းနဲ့ကျွန်မအဆုံးသက်နေနဲ့စုတောင်းပေးခြင်းတော်ဖြစ်ပါလေဒီနေ့ခရစ်တော်ကိုယုံကြည်ခြင်းနဲ့ဆိုညာဘက်လက်ကိုထောင်ပါရရဲ့ထောင်ပါ Zoom ကမ္ဘာမဖွင့်ထားတဲ့သူကယေရှုပြကမ္ဘာဖွင့်မဲ့လက်ထောင်ပါဒီနေ့တင့်ကိုဘုရားခင်စကားပြောနေတာဖြစ်ပါတယ်နော်လက်ထောင်ထားပါနော်ခရစ်တော်ယုံကြည်တဲ့လက်ထောင်ထားပါပြီးတော့နော်တချို့တွေနော် line မကောင်းလို့နော်ဒီကင်မရာဖွင့်လို့မရဘူးဆိုရင်လည်းကျွန်မအားပေးခြင်းနဲ့ sticker နဲ့ထောင်ပါနော် sticker နဲ့ထောင်ပါဒီလိုဆိုကျွန်မအားပေးခြင်းနဲ့မိတ်ဆွေတင်နားထောင်နေရဆိုရင်ဒီနေ့တင်ထောင်ပါဘုရားခင်တင့်ကိုဒီနေ့မှာထာဝရအတက်ပေးခြင်းတော်ဖြစ်ပါတယ်နော်ရဲရဲထောင်ပါဒီနေ့ရဲရဲထောင်ပါဘုရားခင်တင့်အတွက်ဖိုးခပေးတဲ့အခါမှာလက်ဝါးကားတိုင်းနဲ့ယေရှုတင့်အတွက်အပေခံတဲ့အခါမှာရှစ်တယ်ဆိုတော့မပြောခဲ့ပါဘူးနော်ဒီနေ့သူ့ရဲ့တတတာထဲမှာရဲရဲရော်ရော်သူကပေးခဲ့တာဖြစ်ပါတယ်နော်ဒီကနေ့ကျွန်တော်တို့တတတာထဲမှာလဲခရစ်တော်ယုံကြည်ခြင်းနဲ့ဆိုလက်လေးထောင်တာအယံမပင်မပေါလက်ထောင်ပါအာမင်ဒီနေ့ Zoom ကနေဒီနေ့ကင်မရာနဲ့လဲထောင်ပါကင်မရာဖွင့်ပြီးလက်ကိုထောင်ပါတချို့တွေကင်မရာဖွင့်လို့မရ line မကောင်းဘူးဆိုလဲဒီနေ့ sticker နဲ့ထောင်ပါပြီးရင်ကျွန်မနောက်ကနေနောက်ဆုံးနေလိုက်ဆိုတာဒီဟာဒီအချိန်ဟာအကောင်းဆုံးအချိန်ဖြစ်တယ်ဒီအချိန်မှာကောင်းကင်တမန်တွေကကြည်နေတာဖြစ်တယ်မှတ်သားနေတာဖြစ်ပါတယ်တင်ယုံကြည်တင်ဟာထာဝရအတက်ဒီနေ့ပင်နေရမှာဖြစ်တယ်Hallelujah. Amen. ရေးထောင်ပြီးကျွန်မနောက်ကနေကြီးစုပြေးလိုက်ပြောပြပါယေရှုခရစ်တော်ဖခင်ကျွန်ုပ်ဒီအပြစ်သားဖြစ်ပါ၏ကျွန်ုပ်ရဲ့အပြစ်အတွက်လက်ဝါးကားတိုင်းပေါ်မှာအခပေးခဲ့လို့ယေရှုတင်ကျွန်ုပ်ဤဘိုးဘွားပြီးပြီးအပြစ်အတိတ်ကအပြစ်ယခုချိန်မှာလုံမာတဲ့အပြစ်အနာဂတ်မှာမတော်တဆလုံးမဲ့အပြစ်တွေအတွက်လက်ဝါးကားတိုင်းမှာယေရှုခရစ်တော်ဟာအတွေ့သွန်းလောင်းပြီဖြစ်လို့ဂျေဇုတင်ကျွန်ုပ်ဤဘဝထဲယေရှုဖခင်ကိုယုံကြည်လက်ခံပါ၏ကျွန်ုပ်ဘဝဤကယ်တင်ပိုင်ရှင်ဖြစ်၎င်းသခင်ဖြစ်၎င်းဝင်ရောက်၍အုပ်ဆိုးတော်မူပါယေရှုကိုယနေ့မှစ၍ယုံကြည်လက်ခံပါ၏ယေရှုဖခင်နာမ၌ယေရှုဖခင်ကိုလက်ခံပါ၏ယေရှုဖခင်နာမ၌ဆုတောင်းပါ၏အာမင်โอเคယေရှုမြတ်တဲ့နဲ့လက်ချလို့ရပြီဖြစ်တယ်